okay aba uh ဘာပ huh. okay, so, ေ huh. okay, so, uh ါ့ကျွန်တော်တို့ဒီတက်အဟိုတက်ဖက်စပေါ့နာထောင်ဟာ90နှစ်ကတည်းကနေလောက်လာတာပါမနေ့ပိုင်းကလေးအောင်ဆိုတော့အဲ့တော်တော်များများပေါ့နော်ကျွန်တော်တို့ဒီနှထောင်နေတဲ့အဲ့လူတွေကလည်းပြိုက်စားနေပြီးတော့ရှင်းပါတယ်ဟုတ်ကဲ့ပါကျွန်တော်ကတော့ဟာပေါ့နော်ဒီဆိတ်ချင်လေးကိုဟာပေါ့နော်ရိုးရိုးရှင်းရှင်းလေးနဲ့မြင်မြန်ဆန်ဆန်လေးပြောပါမှာပါနည်းနည်းတော့အကြံပေးပါလို့ပြောစေချင်ပါတယ်ဟုတ်ကဲ့ကျွန်တော်ကတော့ဟာပေါ့ကျွန်တော့်နာမည်ကတော့ సై ထောင်းခမ်းပါကျွန်တော်အလက်ရှိပေါ့နော်အဲ့ research engineer အနေနဲ့အလုပ်လုပ်နေပါတယ် so sorry search ပေါ့နော်ကျွန်တော် so sorry search capital ပါဘောနောက ommunity လဲဆိုတော့ကျွန်တော်တို့အဲ့ဒီ fashion တွေကိုကျွန်တော်အတိအကျဘောနော analyze လုပ်ပြီးတော့အဲ့ကအနေနဲ့စင်ကျွန်တော်တို့ဒီဒီကျွန်တော်တို့ဒီ fashion industry ကိုသုံးမြအောင်လုပ်ပြီးတဲ့ဘောနော community ခုပါဟုတ်ပြီဟုတ်ကဲ့ကျွန်တော်အခုပြောမယ်ဘောနောအဲ့ဒီ topic ကတော့အဲ့ဒီ recommendation system ဘောနောအဲ့ဒီ recommend recommendation system ဆိုတာကဘာလဲဘောနောအဲ့ဒီအကျဉ်းချင်းပေါ့တော့တော်တော်များများကတော့ recommendation system ကတော့ကျွန်တော်တို့ဒီတချို့လည်းတည်ပြီးတာဘာတချို့လည်းမတည်သေးတဲ့ဘာအဲလူလည်းရှိမှာပါဟုတ်ကဲ့အားကျွန်တော်တို့ကျွန်တော်တို့ loss ရယ်ဘောနောဒီ ဒီဒီ command system momentoaki မှာပါเนาะဒီ AI နဲ့ပတ်သက်ပြီးတော့နည်းနည်းပါပါကျွန်တော်အဲဒီ knowledge ကိုအဲအကျင့်ချင်းပါเนาะအဲ sharing လုပ်ပေးချင်ပါတယ်ဟုတ်ကဲ့တီးပြီးသားတဲ့လူအနေနဲ့ကတော့ဟာပါเนาะဒီကျွန်တော်တို့ဒီ AI ကပါလဲဆိုတာကိုတော့အရင်ဆုံးမရှင်းပြပဲ ਨੇ ပါပါเนาะနည်းနည်းတော့တိခန့်ပေးပါပါเนาะဘာလို့ဆိုတော့ရှင်ဒီနေရာမှာအဲဒီနေရာမှာပါเนาะဒီမှာတီးတဲ့လူတွေလည်း join มาဆိုတော့ဒီ concept တွေနည်းနည်းပါပါမိတော့စမ်းပြချင်းပါတယ် โอเคจารย์เราดิว่ะป่ะเนาะดิเลชิเราตีบิละบาเราดิอินดัสเทรียลรีโวลูชั่นมาဆိုလို့ရှင်ပဲမျိုးရှိတယ်ပေါ့เนาะอินดัสเทรียลรีโวลูชั่นဆိုတာကျွန်တော်အဟိုဘယ်လိုပြောမလဲဆိုမြန်မာမြန်မာလိုပြောမလဲဆိုကျွန်တော်ဒီဆက်မှုတွန်းကားတဲ့ခစ်လို့ပြောပါမှာပေါ့เนาะကျွန်တော်ဥမာအေပထမအာအေတွန်းကားလာတာကတော့1984ခုနှစ်ကပေါ့เนาะကျွန်တော်ဘာတုံးချက်လဲဆိုတော့ကျွန်တော်ဒီဒီလက်ရှိရှိနေတဲ့အေ ဒီအရင်းွေတောင်းတဲ့စိုက်အင်နိုပါတော့ဘောနော်အဲ့ရောအဲ့အဲ့စိုက်နေတုံးပြီးတော့ကျွန်တော်အဲ့ကားတွေအင်ဂျင်နီယောနဲ့ပတ်စေချင်တာအော်လယ်ပတ်စေစေတာကိုကျွန်တော်ကဒီ first industrial revolution လို့ခေါ်ပါတယ် industrial revolution ကြတော့ကျွန်တော်တို့ကပါလာဆီလာပြီးလဲဆိုလို့ရှင်လက်စစ်ပစ္စည်းတွေရှိလာပြီးဘောနော်လက်စစ်တွေပိုင်းတောင်းနိုင်ပြီဆိုတဲ့အတွက်ကြောင့်ကျွန်တော်ကဒီစက်ယုံတွေထူထောင်လာပြီးအဲ့စက်ယုံထူထောင်ပြီးတော့ကျွန်တော်တို့အဲ့ပစ္စည်းတွေကိုထုတ်လုပ်နိုင်တဲ့အဆင့်ရောက်လာပါတယ်ဘောနော် ဒါဒီအစစ်မှား1969ခုနှစ်စတဲ့အလိုလိုပြောကြပါဗျ။အဲ့ဟာတော့ပါလဲဆို Electronics ရဲ့ kit တွေပေါ့နော်။ IT ရဲ့ kit တွေ Automatic Production ပေါ့။အရင်ကကျွန်တော်တို့လည်းရှင်းရှင်းနေတဲ့စက်ရုံမှလူတွေရောအတုံးအတုံးပြုတ်မဲ့အစားပေါ့နော်။အဲ့ဒီနေရာမှာကျွန်တော်တို့ကအဲ့ဒီစက်ရုပ်တွေစက်ရုပ်တွေလို့ပြောရမှာပေါ့နော်။အဲ့ဒီလက်ရှိအဲ့ဒီသူအစားပေါ့တော့ကျွန်တော်တို့အတုံးပြုတ်ပြီးတော့မှမြင်မြန်ဆန်ဆန်နဲ့တိတိကျကျမှန်မှန်ကန်ကန်ထောက်လောက်နိုင်တဲ့ဟိုဟာအဲ့ဒီအစစ်ကြီးကျွန်တော်တို့ရည်ရရှိခဲ့တာပေါ့နော်။ဟုတ်ကဲ့ပါအဲ့ဒါကျွန်တော်တို့ကြီးခဲ့မယ်ဆိုရှင်အဲ့ဒီလက်ရှိပေါ့နော်အဲ့ဒီ Industrial Revolution ကတော့ဒီ အခုလည်း industry အပိုင်းပါလေ that industrial revolution テーマနည်းနည်းကြော်လာပြီးတော့ကျွန်တော်ရှင်းပါရဲ။ဒါမဲ့ဒီ first industrial revolution နေနေပေါ်တော့အဲ့နှောက်ဆုံး state အနေနဲ့ကပါရီဖြစ်လာမလဲပေါ့နော်။အခုကျွန်တော်တို့ရှင်းပါအဲ့ဒီနားထောင်နေတဲ့ပရိသတ်တွေလည်းတီးပြီးပါပါကျွန်တော်တို့ဆိုလို့ရှိရင်လက်ရှိပါလဲဆိုတော့အဲ့ဖုန်းတွေကလူတိုင်းမှာလွယ်လွယ်ကူကူနဲ့ခြင်ခြင်ဆောင်လို့ရပါပြီပေါ့နော်။ နောက်တစ်ခု ਆ ပါလဲဆိုလို့ရှင်လူတိုင်းကဟိုလတ်လတ်မြီအင်တာနက်တွေလဲတောင်းနိုင်ပြီဆိုတော့ကျွန်တော်ကအပိကအရေးကြီးတာတစ်ခု ਆ ပါဖြစ်လာပြီလဲဆိုလို့ရှင်ဆက်တွေ့ရေးပိုင်းနဲ့ကျွန်တော်တို့ဗာလဲဆိုလို့ရှင်ဒေတာအပိုင်းကပို့ပြီးတော့အရေးကြီးတာပါအဲ့ဟာကိုကျွန်တော်က The Force Industry Revolution လို့ခေါ်ကြတဲ့ကျွန်တော်ဒီ Cyber to Physical System ပေါ့နော်ခုနကကျွန်တော်ပြောရတိုင်းဒီ IoT Device တွေပေါ့နော်ဒီ Device တွေဟိုလူတိုင်းကကန်ကန်ဆောင်နိုင်တဲ့အဲ့အတွက်အကြောင်ပေါ့နော်အဲ့ကန်ဆောင်လာတဲ့အဲ့ Device ပေါ်ကနေတည်းစင်ကျွန်တော်ကဗာလဲဆိုတော့ဒေတာတွေကိုကျွန်တော် Generate လုပ်ပေးတဲ့အဲ့အတွက်အကြောင်ပေါ့နော်ဒီနေရာမှာကျွန်တော်တို့ကဗာလဲဆိုလို့ရှင်ဒေတာတွေ အမြောက်များဟိုပါဂျန်နရေလုပ်နိုင်တဲ့ဟိုပါစနစ်တွေရရှိွားပါတယ်အဲပြီးင်အဲ့ဒီ data ပေါ်မူတည်ပြီးတော့ကျွန်တော်ကပါလဲဆိုရှင်အတုံးချတာပါเนาะအဲ့အရင်က section လဲကြောရတာဖြစ်ပါတယ်ကျွန်တော်ဥပမာဆိုလို့ရှိရင်ဒီ data တွေကိုဆွိုက်ထုတ်ပြီး information ပြောင်းလဲတယ် information အနေနဲ့စင်ကျွန်တော် insight ကိုပြောင်းလဲတယ်ဆိုတာကလေဒီ fourth industrial revolution ရဲ့တခုတော့ပါပါเนาะအဓိကအပါပေါ့အတုံးချခဲ့တဲ့နည်းပညာတခုပဲဖြစ်ပါလေပါเนาะ အဲဆိုလို့ရှိရင်ကျွန်တော်ဒီ first industrial revolution ကိုရောက so ်လာပ so ြီဆိုတော့အခုလက်ရှိကျွန်တော်ရှင်းပြတဲ့အတိုင်းပါเนาะအဲဒီကျွန်တော်တို့ဒီ data ရဲ့အသေးအသေးပောင်တွေငါတစ်ထပ်တစ်ခုအပားလဲဆိုလို့ရှိရင်ဒီ IoT device ရဲ့အသေးပောင်တွေတည်ပြီးသွားပြီဆိုတော့ကျွန်တော်တို့လက်ထက်မှာ data တွေရှိပြီးပြီဗောနော်ရှိလာပြီကျွန်တော်တို့လက်ထက်မှာအဲဒီအသေးကြည့်တဲ့ information တွေရှိလာပြီဆိုတော့အဲဒီ information အတုံးချပြီးတော့ကျွန်တော်ကစက်ပြောက်ပါလို့ပါတယ်စက်ပြီလှောက်ဆောင်နိုင်တယ်လေဆိုတော့ question လေးပေါ်လာပါဗါတယ် โอเคအရင်ဆုံးအရင်ဆုံးအဲ့ဒီပါလေဒီ AI ဆိုဥစ္စာပေါ့เนาะ artificial intelligent ပေါ့ကျွန်တော်မြန်မာလိုပါတာပြပြမြေဆိုတော့မှန်လားမလားတော့ကျွန်တော်တိကျတော့မပြောမပြောတတ်ပြင်မယ်ပေါ့เนาะကျွန်တော်ဒီပါတော့အဲ့မညံတုပေါ့เนาะအတိညာတူတွေကိုဖန်ဖန်ဖန်တီးတာကိုကျွန်တော် AI လို့ခေါ်ပါတယ်ပေါ့เนาะဒီနေရာမှာကျွန်တော် AI ဆိုတာကတော့ဒီ AI Wikipedia นี่ကျွန်တော်ကောက်နှုတ်ပြီးတော့ဟို ထုတ်ထားတာကပါလဲဆိုလို့ရှင်ကျွန်တော်အဲ့ intelligence ပေါ့เนาะကျွန်တော်ဒီအသိဉာဏ်တစ်ခုပေါ့เนาะအဲ့အသိဉာဏ်ကပါလဲဆိုလို့ရှင်ကျွန်တော်ဒီလူတွေတရိုက်ဆာတွေကနေတက်သိနိုင်တဲ့အသိဉာဏ်တစ်ခုကိုကျွန်တော်ကပါလဲဆိုလို့ရှင်စက်တေမှာဘာပေါ့เนาะအဲ့လိုမျိုးလောက်ဆောင်နိုင်အောင် phantom thing ကိုကျွန်တော်က AI လို့ခေါ်တာပေါ့เนาะ ဟုတ okay, well. <people> ်ကဲ့ပါကျွန်တော်တို့ဒီ AI မသွားခင်ပါပေါ့နော် AI ရဲ့ပြောင်းလဲပုံပေါ့နော်ပြောင်းလဲပုံလုပ်ပြရမလား AI ကနေဘယ်လိုဟိုကကျွန်တော်တို့ဟိုပါပေါ့နော်အဲ AI ကနေဟိုပါဘယ်လိုဖြန်တီးနေဆိုတာကိုအရင်ဆုံးရှင်းပြပါမယ်ကျွန်တော်တို့ဒီဟာဆိုလို့ရှိရင်ဒီပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီ software တစ်ခုရေးတဲ့အချိန်မှာဆိုလို့ရှိရင်ဘာလို့ကျွန်တော်တို့အချိန်မှာပါရှိလဲဆိုတော့ input ရှိမယ် logic ရှိမယ် output ရှိမယ်ပေါ့နော်ဒီကတော့ကျွန်တော်တို့ဒီ traditional ပေါ့နော်ဒီ software development process တစ်ခုပါပဲကျွန်တော်ဥပမာဆိုလို့ရှိရင် user က canvas set ကို အတော့ပြုန်နေတယ်ဆိုတဲ့အချိန်မှာပေါ့နော် user က tip account tip ဆိုပြီးဥပ္ပစာကိုအာ tip ဆိုတဲ့ account tip ဆိုတာ account tip ဆိုဥပ္ပစာ input လုပ်လိုက်မြဲအဲ့ဒီမှာအ account ဆိုပြီး account ချင်းဆိုပြီး logic ကိုကျွန်တော်ကအဲ့ဒီအနောက်မှာ program တွေရေးထားပါတယ်အဲ့ program ဝင်တဲ့ sense output အနေနဲ့ပါထွက်လာလဲဆိုရှင် net ဆိုပြီးတော့အပြင်ထွက်လာတာပေါ့ဒါထွက်လာပါတယ်အဲ့ဒါကတော့ကျွန်တော်တို့ပါလဲဆိုရှင် traditional ပေါ့နော်အဲ့ဒီလက်ရှိရှိနေတဲ့အဲ့ programming logic ရဲ့ flow တကူပဲဖြစ်ပါတယ်ပေါ့နော် တကူကပါလဲဆိုလို့ရှင်ကျွန်တော်တို့တကူပေါ့နော်ဒီ logic အနေနဲ့ပေါ့နော်ဒီ program လေးနည်းနည်းအပေါ့အစိမ်းမြေ program ကို sample ရေးကြည့်အောင်ပေါ့နော်ဥပမာ user ကတော့ဒီ movie ကိုကြိုက်ပါတယ်ဆိုရယ် comment လေးတကူကို input လုပ်လိုက်ပါတယ်အဲ့ဒီထဲမှာကျွန်တော်အဲ့အနောက်မှာပေါ့နော်အဲ့ logic အနေနဲ့ပါရေးထားလဲဆိုလို့ရှင်အဲ့ထဲမှာပေါ့နော်ကြိုက်တယ်တို့အေးပါညက်တယ်ဆိုရယ်စကလုံးပေါ့နော်ကောင်းတယ်တို့အဲ့လိုမျိုးစကလုံးတွေပါမယ်ဆိုလို့ရှင်ကျွန်တော်ကပါလဲဆိုလို့ရှင် output အနေနဲ့ပေါ့နော်ဒီပါလဲဒီဒီ comment ကပေါ့နော် positive comment ပေါ့နော်အဲ့ကောင်းတဲ့ အာလိုက်ရကိုညွန်ပြတယ် comment ဆိုပြီးတော့မှကျွန်တော်တို့ကပါသမတ်တွေ့ရတယ်ပေါ့နော်အဲ့ဒါကတော့ပါလဲဆိုလို့ရှိရင်လက်ရှိပေါ့နော်အဲ့ဒီ traditional programming တွေထားတဲ့အပိုင်းတွေပေါ့နော်ဥပမာကျွန်တော်တို့ဆိုအခုဆိုတော်တော်များများပေါ့နော် Facebook ပေါ်မှာဆိုလို့ရှိရင်လည်းသူတို့ဆီမှာအဲ့လိုမျိုးစောင့်ကြည့်တဲ့ program တွေရှိပါတယ်ဥပမာဆိုလို့ရှိရင်မတင်လျော်တဲ့ comment တွေကိုရေးရတော့ပဲပြစ်ပြစ်ပေါ့နော်အဲ့တဖက်လူကိုခြေခက်အောင်ရေးတဲ့ comment တွေဆိုလို့ရှိရင်သူက author ပေါ့နော် detect လုပ်ပြီးတော့မှအဲ့လူတွေရောဘာနေထုတ်ပေးတာတော့အဲ့လူတွေကပေါ့နော်ပဏိယက်စာပေါ့နော်ပြီး Facebook post လေ you know, way, traditional traditional ာက kind of ်လောမရအေ so ာင်တော့ comment ရေလို့မရအောင်ဆိုပြီးတော့မှကျွန်တော်တို့အဲ့ဒီမျိုးပေါ့နော်ဒီဒီတတ်မှတ်ချက်တွေကိုတတ်မှတ်ပေးတဲ့ဟိုပါ program တွေစောင့်ကြည့်နေတဲ့ program တွေရှိပါတယ်အဲ့ဒီမျိုး program တွေကလည်းတကယ်လို့판디ချင်တယ်ဆိုရှင်လိုရလေးနဲ့판디လို့ရတယ်ပေါ့နော်အဲ့ဒါကတော့ကျွန်တော်တို့ဒီ traditional အဲ့ traditional ပေါ့နော်လက်ရှိရှိနေတဲ့ programming flow အနေနဲ့ဘယ်လို판디မလဲဆိုလို့ရှင်ပေါ့နော်ခုနိုင်မျိုး user က comment တစ်ခုရိုက်လိုက်တဲ့အချိန်မှာဒီ comment ထဲမှာကျွန်တော်တတ်မှတ်ထားပြီးသားစက္ကလုံတွေပါလာပေါ့နော်တတ်မှတ်ထားပြီးတာဖွဲ့စည်းဒီစာပုံတွေပါလာဆိုတော့ကျွန်တော်ရုံးစစ်ပါမယ်စစ်ပြီးတော့မှတကယ်လို့ပါခဲ့မယ်ဆိုလို့ရှင်ကျွန်တော်ကဒီ comment ဒီ ဟုတ်ပါပြီဒီဟာကတော့ဒီဟိုမတင်ရော်တဲ့ comment ဖြစ်ပါတယ်ပေါ့နော်ဒီဟာကတော့တင်ရော်တဲ့ comment ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့က destination chart map ပေးလို့ရတဲ့အဆင့်ကတော့ဒီဒီ traditional ပေါ့နော်ဒီလက်ရှိရှိနေတဲ့ကျွန်တော်တို့ဒီအဲ traditional software development process ပဲဖြစ်ပါတယ်ပေါ့နော်ဟုတ်ပါပြီတကယ်လို့တကယ်လို့ကျွန်တော်က AI machine learning ကိုတုံးမယ်ပေါ့နော် machine learning ဆိုတော့ဒီနေရာမှာကျွန်တော်ခုနက AI လို့ပြောပါပါတယ် AI ထက်မှမှာကျွန်တော်တို့ပေါ့နော်အ திக အရင်းကိုခြေပြန့်တဲ့အဲဒီဟာပေါ့နော်ဒီ ပြဘာလို့ပြောရမယ်ဆိုလို့ရှင်ဒီလောကဘာလို့ AI လောကရန်ကြဲပြက်နေလို့ပြောပါပြောလို့ရပါမယ်ဥပမာဆိုလို့ရှင်ခုနက AI ရဲ့ definition ကိုတော်တော်ကြည့်မယ်ဆိုလို့ရှင်ကျွန်တော်လက်ရှိရှင်တဲ့လူရဲ့အသိဉာဏ်တို့တတဝါတွေရဲ့အသိဉာဏ်တို့တရိစ္ဆန်တွေရဲ့အသိဉာဏ်တွေကိုဟိုပါကိုအတုတုပပြီးတော့မှအဆက်မအဲ့လိုမျိုးတွေးတောနေအောင်လုပ်တယ်ဆိုတော့ဟိုအစိတ်အပိုင်းကတော့လွတ်လွတ်ရင်းနေရန်ကိုမလွတ်ဘူးဗောနောဥပမာဆိုလို့ရှင်ဒီဟာလေးကိုပဲကြည်ပါအောင်ကျွန်တော်တို့ဒီ comment ကိုထည့်လိုက်တဲ့အချိန်မှာဒီ comment ဒီကောင်းတဲ့ comment လာဆိုးတဲ့ comment လာဆိုတဲ့အဥစ္စာကိုပဲ ကိုပဲခွဲခြားဖို့အတွက်ရေးတာတော့မှပေါ့နော်ဟိုဟာဟာဒီ software ကိုရေးရတာမှတော်တော်ခစ်ခစ်ခဲခဲနဲ့ရေးရပါတယ်အဲ့ဒါမှကျွန်တော်ကဗာလဲဆိုရှင်အေ generalize right generalize ဘာနော်တိုင်မှန်အတိညာဉ်လေးမဟုတ်သေးပါဘူးပေါ့နော်ဥမာဒီဟာသူ့ရဲ့အတိကဒီ program နဲ့ဦးကြည့်ချပါလဲဆိုလို့ရှင်တော့ဒီ comment ကကောင်းတဲ့ comment နာစိုးပါတဲ့ comment နာမသိနေရတဲ့ comment နာဆိုတာကိုကျွန်တော်ကအားကြီးဗာလဲဒီဆုံးဖြတ်ချက်ချဖို့အတွက်ရေးတဲ့ logic ပဲဖြစ်ပါတယ်ဥမာကျွန်တော်တို့လူတို့ဘာနော်အဲ့တတဝါတည်းအတိညာဉ်ဆိုတာကတော့ ဒီဟာရည်ဒီဟာလေးတိနေမလုံးလောက်ဘူးပေါ့နော်ဥပမာကသူကသူသူရဲ့ပတ်ဝန်းကျင်ပေါ်မူတည်ပြီးတော့မှလည်းသူကအဲတွေးတော့ဆုံးဖြတ်နိုင်ခွင့်ရှိတယ်သူရဲ့ဟိုဟာဘယ်နော်သူ့ရဲ့အိဟို experience ပေါ်နော်သူ့ရဲ့အိ experience ပေါ်မူတည်ပြီးတော့မှဒီဟာဒီကောင်းဒီမားဒီဒီဟာဒီဟိုဘယ်နော်မန်ကန်ဒီဆိုတာကိုဆုံးဖြတ်နိုင်ခွင့်ရှိရှိကိုရှိရမယ်ဆိုတော့အပိုင်းသွားတဲ့အတွက်ကြောင့်ကျွန်တော်တို့ကအဲ့ဒီမျိုး AI ကိုဖန်တီးဖို့အတွက်မလွယ်ဘူးပေါ့နော်မလွယ်ကူတဲ့အတွက်ကြောင့်ကျွန်တော်တို့ အဲ့ဒီမျိုး artificial intelligence artificial အသိဉာဏ်ပေါ့နော်အဲ့အသိဉာဏ်တူတွေကိုကျွန်တော်အဲ့ဖြန့်ကြည့်တဲ့အချိန်မှာကျွန်တော်ကပါလဲဆိုရှင် step အများကြီးခွဲလိုက်ပါတယ်။ဥပမာဆိုရှင်ဥပမာကျွန်တော်ဒီပြောမှမယ်ဆိုလို့ရှင်ပါတာရဲ့အကြီးထဲမှာမှကျွန်တော်ကပါတာရဲ့အသေးစားလေးတော့ကျွန်တော်ခွဲလိုက်တာပေါ့နော်ခွဲလိုက်တဲ့အချိန်မှာအဲ့ထက်မှာပါရီပါလာလဲဆိုရှင် machine learning တို့ deep learning တို့ပေါ်လာတာဖြစ်ပါတယ်။တကယ်တော့ပေါ့နော်အဲ့ဒီလက်ရှိဒီကျွန်တော်တို့အဲ့ဒီဟိုဟာဒီ TikTok ပဲဖြစ်ဖြစ်ပေါ့နော်ဒီစကားတွေဟိုဟာတငငယ်ချင်းတင်တဲ့စကားတွေပဲပြောတဲ့အချိန်ပဲဖြစ်ဖြစ် AI တော့ပါတော့ပြောလာတယ် machine learning တော့ပါတော့အဲ tip planning တော့ပြောလာတယ်ဆိုလို့ရှင်တော့ဟိုကျွန်တော်တတိဟိုအထားစီခြင်းတာဒီခုကတော့ machining tip planning ဆိုတာကတော့ AI ပေါ့เนาะ AI ရဲ့အကြီးကပါတာရဲ့ဟာပါတာအသေးစားတွေပေါ့เนาะ sub ဟို category တွေပဲဖြစ်ပါတယ်ဆိုတော့ဟိုတတိချက်စီခြင်းပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီအရင်ကပေါ့เนาะဒီလက်ရှိရှိနေတဲ့အဲဒီဒီ software development ပုံစံကိုကျွန်တော်ကဟိုပေါ့เนาะရေးပြီးတွားပြီးဆိုလို့ရှင်ကျွန်တော်အဲကျွန်တော်တို့ကဒီနေရာမှာ ဟုတ်ပါပြီကျွန်တော်ကဒီညကမအားတော့တကယ်တော့ဘောနောဒီစကလုံတွေကိုဟိုအဲဒီလက်ရှိရှိနေတဲ့စကလုံတွေကိုကျွန်တော်ကကြာပါတယ်လော့ဂျစ်ပုံစံမျိုးနဲ့ဘောနောမကြီးချင်ဥမာဒီအာ user ရဲ့စာကြောင်းတွေမှာဘောနောအာစိုက်ဒီချစ်နှစ်တက်ဒီအဲ့တခုကကောင်းကြီးဆိုတော့ user တွေလို့ရှင့်ဒီ comment ကတော့ကောင်းနေ comment ဆိုတာကိုကျွန်တော်တို့ကဟောဘောနောရေးမဲ့စာဘောနောလက်ရှိရှိနေတဲ့ ว่าပေါ်တော့အဲ့ data ပေါ့နော် data ဆိုတာဒီဘယ်လိုပြောမလဲဆိုတော့လက်ရှိ user တွေကဟာပေါ့နော် user အမျိုးမျိုးပေါ့နော် user A user B user C ဆိုတော့ user အမျိုးမျိုးတွေက comment တွေရေးခဲ့ပါမှာရေးပြီးတော့မှအဲ့ comment တွေစုထားတဲ့အဲ့ data တွေအချက်အလက်အလုံးကိုကျွန်တော် data လို့ခေါ်ပါတယ်အဲ့ data ကိုပဲကျွန်တော်အသုံးပြုပြီးတော့ machine learning model ဆိုတာနောက်ကြမ်းကျွန်တော်ရှင်းပြပါမှာအဲ့ machine learning model အတော့ lol ဆင်ရတော့ကျွန်တော်ဒီ program တခုပဲလို့ algorithm တခုပဲလို့ပဲဟာပေါ့နော်အဲ့ map map ခိုင်းတော့လောက်ပါပြီ အဲ့ model ထဲကကျွန်တော်ထည့်လိုက်ပါမယ်။ထည့်လိုက်တဲ့အချိန်မှာအဲ့ model ကမလုပ်လဲဆိုတော့ရှင် data တွေထည့်လိုက်တဲ့ data တွေပေါ်မူတည်ပြီးတော့မှအဲ့ data ဆိုလို့ရှိရင်ပေါ့နော်ခုနကမျိုးဟာပေါ့နော်အဲ့ vein data ကအော် data မျိုးဆိုလို့ရှိရင်တော့အဲ့ count the comment ပါခုနကလိုမျိုးပေါ့နော်ကျွန်တော်ကတော့ဒီဒီအဲ့ဒီရုပ်ရှင်ကားကိုကြိုက်တယ်ဆိုလို့ရှိရင်ညာ count the comment ပါဒီရုပ်ရှင်ကြရုပ်ရှင်ကားကတော့ပြင်းစရာကောင်းပါတယ်ဆိုလို့ရှိရင်တော့ဒီကောင်ကတော့ဘာလဲဆိုွားလဲ comment ပါဆိုတာကိုအာသူ့ဟာနဲ့သူ auto ပေါ့နော် auto ဟာပေါ့နော်ဒီဒီစကလုံတွေ auto detect ပေါ့နော် auto တိပြီးတော့ AI တိကျွန်တော်ရဲ့ prediction ပေါ့နော်ခန့်မှန်းချက်ပေါ့နော်ဒီ comment က count ဒီဆိုဒီဒီ comment ကတော့တင့်လျော်သည်မတင့်လျော်ကြည်တာကိုပါဆုံးဖြတ်ပေးနိုင်တဲ့ algorithm မျိုးကိုကျွန်တော်က machine learning model လို့ခေါ်ပါတယ် machine learning model နဲ့ traditional ပေါ့နော်ဒီ logic ကပါကြာလဲဆိုတော့ကျွန်တော်ဒီ traditional logic ကတော့ကျွန်တော် user ပေါ့နော်ပြောမယ်ဆိုလို့ရှိရင်ဒီ developer ကိုတိုင်ပေါ့နော်ဒီ survey engineer ကိုယ်တိုင်ကတတ်မှတ်ပေးရတာပါအဲ့ rule တွေဥပမာဆိုလို့ရှိရင်ဒီစက္ကလုံပေါ့နော်ဒီစာကြောင်းထဲမှာဆိုလို့ရှိရင် like တော့ love တော့ good တော့ perfect best excellent apartment ရရှိရှင်ဒီစကလုံ Bien းဒီအဒီ comment ဒီကောင်းတဲ့ comment ပါဗောနော်တကယ်တော့ဗောပေါ့ pet တော့ပါတော့ဗောနော်အဲ့ဒါတော့ကိုစိုက်စိုက်နေတဲ့ရူ ल्स တွေဗောနော်စီမီးစီကိုင်းတတ်မှတ်ပြီးတော့ကျွန်တော်တို့အဒီဟာဟောဒီ tech cloud လဲဆိုလို့ရှင်ဒီကောင်ကပါလဲဆိုလို့ရှင်လက်ရှိရှိနေတဲ့ software development life cycle ပဲဖြစ်ပါတယ် machine learning machine learning model ကပါလောက်တာလဲဆိုလို့ရှင်လက်ရှိရှိတဲ့ data ပေါ်မူတည်ပေါ်တော့ data ကိုယူလိုက်တယ်ဟော x data ရဲ့ဟိုဖွဲ့စည်းဒီစပုံတွေအဲ့ဒီ data ရဲ့ဗောနော်ဒီအမျိုးအစားကို ဒါနဲ့လိလိုက်ပြီးတော့မှအဲ့ဒေတာပေါ်မူတည်ပြီးတော့သူကသူကလည်းဒီ rules ကိုသူ auto generate လုပ်တာ rules rules တွေ order generate လုပ်တာကိုကျွန်တော်က봐လဲဆိုရှင် machine learning model လို့ခေါ်ပါတယ်ဒါကတော့ data ပေါ်မူတည်ပြီးတော့ decision ချမှတ်တာကိုကျွန်တော်ကဒီ machine learning model ကိုခေါ်ပြီးတော့ခုနလိုမျိုးပေါ့နော် data ကိုကြည့်ပြီးတော့အဲ့ဒီ joblar ပေါ်ကနေ logo တိုင်းကပေါ့နော်အဲ့ဒီ similarity scan ကိုချမှတ်ပြီးတော့ဒီလိုပါရင်ဒီဒီ hardware တိလိုလုပ်ပါတယ်ဆိုတော့ပေါ့ပေါ့နော်ကျွန်တော်တို့ဒီ similarity scan တတ်မှတ်တာကိုကျွန်တော်က봐လဲဆိုရှင် yoyo software development လို့မှတ်မှတ်ယူလို့ရပါတယ် ဟုတ်ပါတယ်ကျွန်တော်ဒီခုနတွေပြောမျိုးပါတော့ကျွန်တော်ဒီနေရာမှာအဲ့မက်ရှင်တက်နီမော်ဒယ်ကဘယ်လိုလှုပ်လှုပ်သွားလဲဆိုတော့ကျွန်တော်ရှင်းပြတဲ့အချိန်မှာ data တော့ပြောပါတယ်ဥပမာ data ကဘယ်လိုပုံစံမျိုးဖြစ်နိုင်လဲဆိုတာကိုကျွန်တော်ဒီမှာချాంပိယံပေါ့နော်အဲ့အဲ့ pick up လုပ်ပြီးတော့မှဖော်ပြထားပါတယ်ဥပမာဆိုလို့ရှင် i like this movie ပေါ့နော်ကျွန်တော်ဒီရုပ်ရှင်ကကြိုက်တယ်ဆိုလို့ရှင်အဲဒီဟာကတော့ကောင်းတဲ့ comment ပေါ့နော်အဲဒီကားကတော့ကျွန်တော်ကတော့အယံမုန်းတယ်ပေါ့နော်မုန်းဆီကကောင်းတယ်ဆိုလို့ရှင်တော့ဒီဟာကတော့ negative comment ပေါ့နော် အာဒ uh, ီဒီဟာဒီရုပ်ရှင်ကားတော uh, ့ဟ euh, ာဘာလို့ညี้ยစရာကောင်းတယ်ဆိုရင်တော့စိတ်ဝင်စားစရာမကောင်းဘူးဆိုလို့ရှင်တော့ကျွန်တော် negative comment ပေါ့နော်ကျွန်တော်အဲ့လိုမျိုးပေါ့နော် data နဲ့ဒီ comment ပေါ့နော်တွဲတွဲဟာ tag ဟာတွဲထားပြီးသားပေါ့နော်ဥပမာဒီ comment ဒီ count ဒီ comment လားဒီ comment ဒီ source ထဲ comment လားဆိုတာလက်ရှိရှိပြီးသား data အာဒီလိုမျိုး comment တခုချင်းစီကိုကျွန်တော်က data လောက်ခေါ်ပါတယ်အဲ့ data တွေကိုကျွန်တော်ကအတုံးပြုတ်ပြီးတော့လက်ရှိရှိနေတဲ့ learning ဟာ machine learning model ပ uh, uh, ေါ exactly ့နော် အဲ့ရှိဟာ model တွေကိုတော့ input လုပ်လိုက်ပါတယ်။အဲ့ machine learning model တွေအတိအကျတွာပါလုပ်ပေးလဲဆိုတော့ခုနလေမြေဘောเนาะဒီစာကြောင်းထဲမှာဆိုလို့ရှိရင်ဘယ်လို structure လေးရှိလဲပေါ့เนาะ။ဥပမာဒီနေရာမှာဆိုလို့ရှိရင် awfully good ဆိုလို့ရှိရင်ဒီမှာရေးထားပဲမြဲပေါ့เนาะ။တော်တော်ပုံမှန်ဆိုတော့ကျွန်တော်ကဒီမှာ awfully တော့တုံးနေရှင်တော့မကောင်းတာမညံ့မြုပ်တဲ့နေရာမှာတုံးပေမဲ့ဒီစာကြောင်းရဲ့ nuance ပေါ့เนาะအတိအကျကိုကောက်ယူလိုက်တဲ့အချိန်မှာအော်ဒီဟာကြီးကောင်းတာကိုတွာပြောချင်တာပေါ့เนาะ။အဲ့ဒီမြေပေါ့เนาะဒီဒီစကားလုံးရဲ့ pattern တွေ sense တွေ ကတော့ပြပါ compound words ပြပါเนาะဒီ segregation နှောင်ရဲ့ structure တွေကိုသူက capture လုပ်တယ် capture လုပ်တယ်ဆိုတော့ပြလဲဆိုတော့ရှင်း ID machine learning algorithm မှာသူဟာနေသူ auto auto ဆောက်ပြတာပေါ့เนาะကျွန်တော်ခုနကပြောဒီ light တို့ love တို့ code တို့ပါတဲ့ segregation ဆိုလို့ရှင်း positive ဖြစ်ပါတယ်ဆိုတော့ကိုကျွန်တော်ဒီ developer ကိုတိုင်ကတတ်မှတ်ပေးစရမလို့ပဲ net machine learning model ကကျွန်တော် input လုပ်တဲ့ data ပေါ့เนาะဒီ data တွေကို input လုပ်ခြင်းအားဖြင့်ပေါ့เนาะကျွန်တော်တို့ဟာအေးဗားလဲဆိုလို့ရှင်းဒီဟာက count ဒီ so ဒီဆိုတာကိုကျွန်တော် auto နားလဲပေးနိုင်တဲ့ model ကို what เอ่อကျွန်တော်ဒီ semi civic auto စောက်ပေးနိုင်တဲ့ model ကိုကျွန်တော်က machine learning model လို့ခေါ်ပါတယ်ဟုတ်ကဲ့ပါအဲခဏလေးเนาะကျွန်တော်ရဲ့ mouse ကအလုပ်မလုပ်ဟုတ်ကဲ့ပါအဲနည်းနည်းပပပေါ့เนาะကျွန်တော်လက်ရှိဟာဗောဒီ machine learning ဆိုပါလဲဆိုတော့ကျွန်တော်လက်တွေ့ပေါ့เนาะလက်တွေ့လို့ပြောရမလားဒီဥမာဒီ case study တစ်ခုနဲ့ကျွန်တော်စဉ်းစားကြည့်ရအောင်ပေါ့เนาะ ဟုတ okay, um, ်က so ဲ့ကျွန်တော်လက်ရှိဒီဒီ graph လေးကိုတစ်ချက်ကြည့်ရပါအဲ့ဒါဒီ graph ယောက်ဘာမှခက်ခဲတာတခုမှမပါဘူးပေါ့เนาะကျွန်တော်ဒီငញရကဘာတင်ချာထဲမှာဆိုလဲရှိပြီးသားပေါ့เนาะဥပမာဆိုရရှင် x axis ပေါ့ x ဝင်ရောနဲ့ y ဝင်ရောရှိပါမယ် x ဝင်ရောနဲ့ y ဝင်ရောပေါ်မှာကျွန်တော်ရော data ပေါ့เนาะဥပမာဆိုရရှင်0 80 y -5.80 y -4 ဆိုရရှင်ဒီမှာကျွန်တော် asset လေးတစ်ခုထည့်တယ်ဟို x axis က2ဆိုရရှင် y ကဟိုပေါ့เนาะအဲဒီ -1 လောက်ဆိုရရှင်ဒီနေရာမှာ asset တွေထားလာတော့လူတိုင်းနှုတ်ပြီးတာလုတ်ဖုတ်ပြီးတာ ပါပါเนาะအဲ့တင်ချပုံစံထဲမှာဒီခုတော့ပါပါတယ်ပေါ့เนาะအဲ့အားကြတော့ဒီကျွန်တော် craft အနေနဲ့တည်တာကိုအဲ့ပေါ်ပြတာကိုကျွန်တော်တို့ဒီဒီအတင်ချပုံစံကတော့ကျွန်တော်ဒီအလေတန်းလာအထက်တန်းလာတော့မကြည့်ပေါ့เนาะအဲ့နေရာမှာတော့ပါတာတော့လိုတိုင်တည်ပြတာဖြစ်ပါတယ်ဒီဟာတော့ကျွန်တော်ရှင်းရှင်းရတဲ့အတိုင်းပေါ့เนาะဒီအဆက်ကလေးရတာတည်ပုံစံကဘယ်လိုလဲဆိုတော့ရှင်းဟိုမှာ x တန်ဖိုးပေါ့မူတည်ပြီးတော့မှ y တန်ဖိုးကဘယ်လောက်လဲဆိုတဲ့နေရာကိုကျွန်တော်ကအဲ့အဆက်ချတာကိုဟိုအဲ့ဒီမျိုးပေါ့เนาะဒီ pattern လေးထွက်လာတာကိုကျွန်တော်တို့ကဒီ craft ကိုဒီစပ်ပုံကတော့လိုတိုင်တည်ပြတာဖြစ်ပါပါ ตาไปแม่ไอ้เฉิ่มมาเจนเราอ่ะดีเอ่อเจ้าเราดีดีครัฟเบดตัวคู่เจ้าเปย์อ่าสยามไก๋สาเปย์ไล่ได้ปะเนาะเจ้าไก๋สาเปย์ไล่ได้หว่าไอ้หว่าปะเนาะจ้องตาเล็กเดียวก็ดีเนี่ยมาปะเนาะดีดีสยามเปย์พาได้สตาร์เล็กเนี่ยมาสมมุติชินปะเนาะหว่าเอ็กซ์ตําโพก็ดีสตาร์สมมุติมาดีเนี่ยมาสมมุติชาตตมะชิปแล้วปะเนาะที่คุณไม่อยากขึ้นมาชาตตมะชิปขึ้นมาสมมุติชินปะเนาะไวท์ตําโพก็บล็อกเลยรู้ไอ้สยามเมคโคหว่าบาเลยซอมวยมาเมคคุณเมร่าบาเลยเอลอเมเมร่าเลยชินเจ้าว่าเปโลชาเลยปะ ဒီထက်မှရှိရှိပြီးသား data ကိုပဲကျွန်တော်ကပဲလို့ရှာမှာလေပေါ့နော်အဲဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲဟိုတင်ချွွမ်းကျင်တဲ့လူရှိရင်ရှိကောင်းရှိနိုင်ပါတယ်ဒါပေမဲ့ဟိုပေါ့နော်တင်ချာမကျွမ်းကျင်ဘူးပေါ့နော်ဒါပေမဲ့ဟိုပေါ့နော်တင်ဘူးလေဒါပေမဲ့မေ့သွားတယ်ဆိုတော့လေပဲဒီနေရာမှာကျွန်တော်လည်းပါပါရှင်းပြချင်ပါတယ်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီဟိုပေါ့နော်ဒီ X တန်ဖိုးကဥပမာဒီညာ X တန်ဖိုးဒီနားမှာပေါ့နော်အဲ၄5တသမှဟို6လောက်ဆိုလို့ရှိရင် right တန်ဖိုးကဘယ်လောက်လဲဆိုတော့ကျွန်တော်ရှာဖို့အတွက်ဆိုလို့ရှိရင်ကြိုးပေးတိုင်းတော့တိုင်းဟိုပေးတိုင်းအတုံးပြရပါတယ် အဲ့ချ it, compute, right? ိန်မှ kind, ာပ erm ေးတဲ့ angle ကိုကျွန်တော်ဒီမှာပေါ့နော် x axis ကိုတိုက်ရိုက်ကျွန်တော်အဲ့ဒီဟာတောင်လိုက်ထိုးလိုက်ပါလေအဲ့ချိန်မှာဆိုလို့ရှိရင်ဒီစုံမှတ်ပေါ့နော် x နဲ့ဘာလဲစုံတဲ့အာစုံမှတ်ကိုကျွန်တော်ဒီနေရာမှာဒီတော့ x tan 4ဒီဒီနေရာမှာ9.5လောက်ဆိုလို့ရှိရင် y tan 4ကဘယ်လောက်ရမလဲပေါ့နော်ဥပမာဆိုလို့ရှိရင်6လောက်ရတယ်ဆိုတော့ဒီပေါ်မျိုးကိုကျွန်တော်ရှားပါပေါ့နော်ဒါမဲ့ cluster ဆီအောင်မေးလိုက်တဲ့မေးခွန်းကကျွန်တော်တို့ဒီနေရာမှာပေါ့နော်ဒီ6.3မှ9ဆိုနေရာမှာအစက်တစ်ဆက်မှမရှိဘူး ရှိရတတ်တဲ့ဆက်မှလည်းမရှိဘူးအဲ့ဒီအချိန်မှဆိုလို့ရှင်ကျွန်တော်တို့အဲဒီပေးတယ်တော့တုံးပြီးတော့มาအပြေစားတဲ့အချိန်မှအဲ့ဒါဆိုလို့ရှင် Python 4ဒီနာလောက်လားဗောနောလက်ရှိက Python 4ကဒီနာလောက်လားဗောနောအဒီနာလောက်လားပေးဟာလဲဗောပေးဟာအမှန်လဲဆိုတော့ကျွန်တော်ကတွေးဝေဆရာတစ်ခုဖြစ်လာပြီဗောနောဒီဟာအဖြစ်အဖြစ်မှန်ပေးဟာလဲဆိုတော့ကျွန်တော်တီတေချာမသိတော့ဘူးဗောနောမသိတော့တဲ့အတွက်ကြောင့်ကျွန်တော်ကဘယ်လိုတုံးဘယ်လိုဟာဘယ်လိုတင်ချာနိမညာတုံးပြီးတော့มาရှာနိုင်လဲဆိုတော့အဟုတ်ပြီအဲ့ဒါဆိုလို့ရှင် ခုနလေးပေါ်တော့အဲဆန်တဝါဝါရှာမဲအစားကျွန်တော်ဒီနားမှာ line တစ်ခုကိုကျွန်တော်봐လဲအဲဆွဲချလိုက်မယ်ဆွဲတဲ့အချိန်မှာဆိုလို့ရှိ့ဥမာဆီယာမတ်လိုချင်တာပြီ star ပေါ့နော် star ရဲ့ summat က right arm hop ဘလောက်လဲဆိုတာကိုကျွန်တော်ရှာဖို့အတွက်တည်တယ်မျိုးအဲမြင်းကို tie မြင်းကိုဆွဲပြီးတော့မှ summat ကိုရှာလို့ရတာပဲလို့ကျွန်တော်ပြောပါမယ်အဲ့ဆိုဟောက်ပီးအဲ့ဒီမြင်းကိုဆွဲတဲ့အချိန်မှာမြင်းကဒီဟာအမှန်လားဒီဟာအမှန်လားပေါ့နော်အပေါ်ကအပေါ်ကတွားတယ်မြင်းကအမှန်လားဒီအောက်ကဟာအမှန်လားပေါ့နောက်တစ်ခုကဒီဟာအမှန်လားပေါ့ဒီဟာအမှန်လဲပေါ့နော်အဲ့တော့ကျွန်တော်ဒီလိုမျိုး まあน้ําเลยตบออกไหนหมดเลยปอนเนาะอันนั้นแหละกองซาเสียกบษาตัวคู่ขึ้นมาป่ะเฮาบีไอ้นี้မျိုးปอนเนาะไอ้อํานํามันขอ샤พวดตัวเจนเราก็รอดีวาปอนตะเกรดที่ซะยีนอินจินชาตัวบาโรหลุดผู้ได้ลูกฤดีปอนเนาะซะยีนอินจินชาตัวไอ้สแตทิสติกดิย่อดาบาไอ้หลุดผู้ได้ตัวฤดีติมผู้ได้ตัวฤดีสิเนาะวาเลื่อยๆกูๆน่ะติบาอ้าที่ให้อ่ะล่วยบาเราก็อิงก็วาปอนติซีซะยีนอินจินชามาติมติมผู้บิดาเวตุมาฟอร์มิวลาใช่แหละเลยสุบย่อจํามาบา အို့မတ်တူအပ်ကမီရာလွယ်ပါတယ်တူပါလောက်တာလဲဆိုတော့ပြညာရရလဲအဲ့တင်ချာလေးပေါ်လာပြီဆိုရောမှာအရင်ဟုတ်တယ်မလားဟာဒီအရရပါလည်းမသိဘူးတော့ပါတော့ရတယ်အဲ့နားမလဲလေးကိစ္စမရှိဘူးဗောနခဏလောက်ကောင်းထဲမှာပါဟာဗောနဖယ်ထားလို့ရတယ်ဒါပေမဲ့အလွယ်ဆုံးပြောမယ်ဆိုတော့ရှင်းရှင်းဒီတင်ချာကပါလောက်တာလဲဆိုတော့ဥမာအဲ့လက်ရှိရှိနေတဲ့ data ဗောနကျွန်တော်ဒီအဲ့လက်ရှိရှိပြီဒါဆိုအယူပြီးတော့မှာအဲ့ point ထက်မှာပြန် သွားပြီးတော့มาปเนาะဒီလက်ရှိไอ้บาเลยอติเนี่ยเอาส่งไลน์มาตัวสวยไปดาโลပဲកောင်းដែរမှတ်ពីပါဥမာဆိုအဲ့အားကြောင့်မလို့ကျွန်တော်တို့ជីလိုက်ပါအဲ့မြင်းကိုជីလိုက်တဲ့အချိန်မှာဆိုအဆက်တွေရအားလုံးရပါလဲဆိုရှင် center ပเนาะဒီအလယ်နားလောက်ကိုตัวจ๋าไว้ဆိုတာတတိချက်မိมาပါဘာလို့လဲဆိုတော့ရှင်ဒီ point ဒီ point နေးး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 း အဲ့ခုနကျွန်တော်တို့ဘောနော်ဒီအဲဆီယာမရှာဟိုင်းနဲ့စတာဆိုလို့ရှိရင်ရှာလို့ရလွားပြီဗောဥမာဆိုလို့ရှိရင်ကျွန်တော်တို့ဒီဟာပါလဲဆိုလို့ရှိရင်တကယ်လို့ဒီမင်းဆိုလို့ရှိရင်ကျွန်တော်တို့ဒီမှာစတာရှိနေဟိုနေရာကိုပေတန်လေးကိုတိုင်းပြီးတော့ဒီမှာမင်းကစောင့်တဲ့နေရာကြီးနဲ့ဒီလက်ရှိရှိနေတဲ့ဝိုင်းကစောင့်နေတဲ့နေရာလေးဆိုလို့ရှိရင်တော့ကျွန်တော်ခတ်မှန်လို့ရပြီအော်ဟောက်ပါပြီအဲဆီယာမမေရမေခိုကတော့အဲ H တံပေါ်ကဒီဒီစတာနားမှာဝိုင်းတံပေါ်ဒီလောက်ရပါတယ်ဆိုတော့ကျွန်တော်တန် အဲ့အဲ့လိုရှင်ကျွန်တော်ဒီဒီဖော်မြူလာကသူ ਆ ပါလုတ်ပေးလဲဆိုလို့ရှင်အတိကာဘောเนาะဒီကျွန်တော်ဒီဟာလေးရှင်းဖို့အတွက်ဒီဒီမြင်းလေးဘောเนาะဒီမြင်းလေးကအစ်င့်ညအောင်မြင်းလေးဘောเนาะပြောမယ်ဆိုလို့ရှင်အဲပြားမြအလှဲကြတဲ့နေရာလေးကိုအတိကာရှာပီးတဲ့ဖော်မြူလာလို့ပဲမတ်မတ်ယူလို့ရပါတယ်ဒီဖော်မြူလာကလေဒီလားကျွန်တော်တို့ဒီအခုလူတိုင်းကပြောတဲ့ tip learning တော့သိရမလားအယံဟိုတိရမလားအဲအယံဟိုဟိုနာမည်ကြီးနေတဲ့ AI super AI တော့ဘာလို့ကအားတွေကလေအားလုံးကဒီလက်ရှိရှိနေတဲ့ဖော်မြူလာကနေ base လုပ်ပြီးတော့မာ ติปอละเนี่ยဟိုါကျွန်တော်ဒီဒီဟိုါဘာနော်ဒီနှိပညာတစ်ခုလေပြောလို့ပြောလို့ရှင်တယ်မမ้าပါဘူးအတိအရတော့ကျွန်တော် machine learning to deep learning တော့ဘယ်နဲ့ပေါ်လာလဲဆိုတော့ကျွန်တော်ဒီအဲဆိုင်ရင်းဆိုင်ရင်း intelligence နဲ့ decision ပေါ့နော်ပေါ်လာတဲ့ဟိုါဒီနှိပညာတစ်ခုပဲလို့ပဲမှတ်ယူလို့လဲမမ้าပါဘူးခင်ဗျဟုတ်ကဲ့ခင်ဗျာကျွန်တော်ဘာလို့လဲဘာလို့အဲ့လိုပြောလဲဆိုလို့ရှင်ခုနလေးကျွန်တော်တည်နေရာမှာ ဟုတ်တယ်ဗျာဆီယမအမေခွန်းတက်ပြီဗျာတင်ရမှာဘာမှမရှိဘူးဗောနော်ဒီမေခွန်းနဲ့မှာဒီပေါ့အဲ့ဒေါ့လေးမရှိပဲနဲ့ဆီယမလာမေးပါရေဗောနော်ဥမာအဲ့ဒီဒီစတာဆိုရယ်ပွိုင်းနေရာမှာဟိုအဲ့နေရာမှာဟိုအပြည့်လာမေးခိုင်းနေဆိုတာဟိုမေခွန်းတက်တယ်လို့ဗာဟိုပြောတယ်အမှန်တည်းအဲ့မေခွန်းတက်တာမှာဟိုကျွန်တော်ဒီ data ရပြီတာပြီ data ကိုကျွန်တော်ဒီမှာဗောနော်ဒီအတိကတော့ဒီဒီ line ဗောနော်ဒီဒီကျွန်တော်ဒီ tire corner ဗောဒီတောင်းဖြတ် line လေးကိုပဲတိတိကျကျရှာပင်းနိုင်ဟိုကအရေးကြီးဆုံးဗောနော်အဲ့လို တောင်ဖြတ် line လေးရှာပေးနိုင်ပြီဆိုလို့ရှင်ပေ point မှာမစိုးပါတော့ x ကပေ data point မှာမစိုးကျွန်တော်ကဒီ y ရဲ့တန်ဖိုးကိုကျွန်တော်ခန့်မှန်းလို့မရဘူးလားခန့်မှန်းလို့ရသွားတယ်ပေါ့နော်အဲ့လိုမျိုးခန့်မှန်းတာကိုကျွန်တော်ကဘာလို့ခေါ်လဲဆိုတော့ ai လို့ခေါ်တာပါလက်ရှိပေါ့နော်နာမည်အကြီးတက်ပြီးတော့ဒီမှာ tip learning တော့ machine learning တော့ဆိုပြီးတော့နာမည်တက်ပြီးတော့ခေါ်လာပါပါအစ်တီက ai ရပါလဲဆိုလို့ရှင်ပေးထားတဲ့ point တခုကို input လုပ်မယ်ဥပမာဆို x ကို input လုပ်လိုက်တဲ့ချိန်မှာထည့်ထွင်းလိုက်တဲ့ချိန်မှာဘာရလဲဆိုတာကိုခန့်မှန်းချက်ထုတ်ပေးတဲ့ model: model ဘာနော် model လို့ပြောရမှာ algorithm ကိုကျွန်တော်ဟာဘာနော်ဒီ ai လို့ပဲနာမည်အကြီးစားတက်လိုက်တာပေါ့နော် deep learning machine learning ဆိုပြီးနာမည်အကြီးစားတက်လိုက်တာကိုကျွန်တော်ဟာဘာနော် manager ကတော့ data တော့သယဉ်ကျင်ချာရဲ့ဉီးပညာအနေယူထားပြီးတော့မှပို့ပြီးတော့ဟာဘာနော်သူကပို့ကောင်းအောင်ပေါ့နော်ဒီ algorithm ဒီခမ်းမဲဒီလိုမျိုးခမ်းမဲမှာခမ်းမဲတာပေါ့နော် x ကိုထည့်လိုက်တဲ့အချိန်မှာ python ဘုတ်ကိုကောင်းအောင်ဘယ်လိုခမ်းမဲနိုင်မလဲဆိုတော့ဟာဘာနော်ဒီ librarytion လို့ပြောရမှာပေါ့နော်ဒီ upgrade လောက်တာကိုကျွန်တော်အဲ့ machine learning deep learning လို့ပဲကျွန်တော်တို့ကပြောပြကြပါပါလိမ့်မယ် အဲ့ဒါဆိုလို့ရှင်လက်ရှိရှိနေတဲ့ပရိုက်တက်တွေထဲမှာပေါ့เนาะဒီ x တံပိုးထက်လိုက်ရှင် white တံပိုးရှာလို့ရပြီဆိုတော့အကျံပြင်နားလေတွားပြီလို့ပေါ့ကျွန်တော်ဟိုဟာအိတ်မှတ်ယူလို့ရဟာအဘယ်လိုပြောမှာလဲဟွာပေါ့เนาะဒီနားလေကြမယ်တော့ကျွန်တော်သင်ပါတယ်ဟုတ်ကဲ့ပါအဲ့ဒါဆိုရှင်အရေးကြီးဆုံးကတော့ကျွန်တော်ဒီပုံစံထဲမှာရေးဆင်းကြီးဆုံးကတော့ဒီ diagonal ပေါ့เนาะတောင်ဖြတ်မျဉ်းကိုအမှန်ကန်ဆုံးပဲလို့ရှာမှာလဲဆိုတော့ဟာကဒီ formula ၃ချင်းအပြင်ကျွန်တော်ဒီ diagonal ဒီမင်းပြတ်ပေါ့နော်ဒီအဲတောင့်ပြတ်မြင့်ကိုရှားလို့ရရမှာဖြစ်ပါတယ်နောက်တစ်ခုကဒီဟာလေးကိုကြည့်ကြည့်ပါဒီဟာလေးဆိုတာကျွန်တော်ဒီ craft တွေကိုကြည့်မယ်ဆိုလို့ရှင်ကျွန်တော်ကပါလဲဆိုလို့ရှင်အယောက်တစ်ခုမတူတာဖြစ်ပါတယ်အုပ်စုတစ်ခုရှိတယ်လို့ကျွန်တော်မှတ်ယူလို့ရပါတယ်ဥပမာကျွန်တော်တို့ဒီထဲမှာဆိုလို့ရှင်ဟာပြောမယ်ဆိုလို့ရှင်မနော်လဲလဲဆောင်းမော်အဲလဲဆောင်းပြောမယ်ဆိုလို့ရှင်ခုနကပေါ့နော်ဒီ user က input လုပ်လိုက်တဲ့ comment ဒီဟာ positive comment နားပေါ့နော်အဲ negative comment နားပေါ့နော် positive comment ဆိုတာပြောလဲဆိုလို့ရှင်တင်းလျော်တဲ့ comment နားပေါ့နော် negative comment ဆိုတာမတင်လို့ရတဲ့ဟို comment လားပေါ့နော်သူတူတူပတ်ကို ठी ခိုက်စေတဲ့ comment လားဆိုတာကိုကျွန်တော်ခွဲခြားတဲ့အတွက်ခွဲခြားဖို့အတွက်အဲ့လိုမျိုးအုပ်စုတွေခွဲထားပါပြီခွဲခွဲထားပါမယ်အဲဆိုလို့ရှိရင် user ကအဲ comment ကို input လုပ်လိုက်တဲ့အချိန်မှာပေဟိုဒီထက်မှာအဲဒီ group တစ်ခုတည်းပဲပေပေလို့မျိုးကျွန်တော်တို့က data ထည့်မယ်ပေါ့နော်လွဲ့လွဲ့လေးဆိုလို့ရှိရင်တော့ဟုတ်ပါပြီခုနလေးမျိုးပေါ့နော်ကျွန်တော်တို့ဒီတောင်းပြချက်မြင်းလေးကို swipe နိုင်တယ်ဆိုလို့ရှိရင်တော့ဒီကတော့ data ကဒီအပေါ်ပိုင်းပေါ့နော်တီအပေါ်ပိုင်းတောင်းပြချက်မြင်းအပေါ်ပိုင်းထဲမှာပြုတ်ကြဟိုပါပေါ့နော်ဝင်သွားမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ကဒီဟာကတော့ positive comment ပါ ဒါကြတော့ဒီတောက်ပြက်မြင်အောက်မှာဝင်းလာမယ်ဆိုလို့ရှိရင်ကျွန်တော်ကဒီ negative comment ပါဆိုပြီးတော့ကျွန်တော်ကဟိုလွယ်လွယ်ကူကူနဲ့ပြောင်းလို့ရပါပြီ။ဟုတ်ပါပြီ။အဲ့ဆိုရှင်ခုနလေးမျိုးပဲကျွန်တော်တို့ဒီဒီဟာပေါ့နော်ဒီတောက်ပြက်မြင်ကိုလွယ်လွယ်ကူကူနဲ့ဖြာခွင့်နိုင်ဖို့အတွက်ကျွန်တော်က formula ရှိတယ်လေ။ဟုတ်တယ်မဟုတ်လား။အဲ့ဆိုလို့ရှိရင်ဒီအဲ့ဒီတောက်ပြက်မြင်ကိုဖြာဖို့အတွက်ကျွန်တော်ကတော့ formula ရှိမှာပေါ့အကောင့်စော့အစ်ညာဆုံးတောက်ပြက်မြင်ကပြာဖြစ်မလဲပေါ့နော်။ဒီလိုဖြစ်မလားပေါ့နော်။ဒီလိုဖြစ်မလားပေါ့။အဲ့အဲ့ဒီမျိုးကိုဖြာဖို့ဖြိုအတွက်ကျွန်တော်ဆီမှာ formula ရှိပါတယ်။အဲ့ဟာလေအဲ့ formula ပါလောက်လဲဆိုလို့ရှိရင်ဒီဟာအာ ว่าပ <S preach ers> ေါ so first, data, so values, ်တေ so ာ့ regression လောက်ခေါ်ပါလေဒီနေရာမှာတော့ကျွန်တော်အကျယ်တဝင့်တော့မပြောတော့ဘူးအဲ concept လေးလောက်ပဲကျွန်တော်နေမှာပါပြောချင်ပါတယ်ဒီလတ်တော့ပါလောက်လည်းဆိုလို့ဝင်လာတဲ့ data ကြီးပေါ့နော်ဝင်လာတဲ့ data data ကဟာပေါ့နော်ဒီ formula ထဲမှာဆိုတော့ x ဆိုတဲ့ဒီ x မြို့သုံးကိုကျွန်တော် data တစ်ခုထည့်လိုက်တဲ့အချိန်မှာ y မြို့သုံးရဲ့ data ဘယ်လောက်ဖြစ်မလဲဆိုတာကိုကျွန်တော်အခန့်မှန်းပေးတဲ့ formula ဒီ formula ထဲထည့်လိုက်တဲ့အချိန်မှာအဆိုးမှအဖြေကပါပါနဲ့ပါဂျာထဲမှာထပ်မလဲဆိုလို့ရှင်ကျွန်တော်ဒီ minus uh infinity any yani plus infinity จ ja, uh, e ้าไม่なるแล้วยะเลยปะเนาะไอ้แห่มาตัวตะเกเร่ปะเนาะ0จ้า0เนี่ยอากาศสอเลยရှင်จรว่าอู้กูช้ายาล่ะไม่ติดอู้โอเคอ่ะแต่ว่าอกอตันไม่ช้ายาတော့กูอู้อู้ช้ายาล่ะไม่ติดอู้ฮัลโหลช้ายาล่ะไม่ติดอู้อู้ช้าเลยกูเอ๊ะว่าคุณน่ะไม่ช้ายောက်สอเป้กันเนี่ยไม่ช้าอ่ะแหละไม่ติดครับเนี่ย อ่าคุณน่ะบ่เลยเป้เนี่ยไม่จ้างอ่ะแหละไม่รู้เนาะอสิมียร์จ้ะนะอสิมียร์ไว้ให้กูจ้างบ่ได้โอเคครับเนี่ยเอ่อโอเคอ่ะส่วนเราจะเซตปียวมาก่อนเนาะที่ data โหเราจะแท้แต่เฉยมาก่อนเนาะที่อ่า data กที่อปยาป้ายก็ต๊ามล่ะบ่เนาะที่ hour formless เล่มป้ายก็ต๊ามล่ะสรุปก็ส่งแผ่ไปได้ formula ก็ที่หาเลยไปဖြစ်ไปได้ทีนี้เราจะไอ้ตั้งเสร็จတော့มาต๊าแล้วป่าวบ่รู้นะสรุปที่อ่ะ machine learning linear cost มาป่าวว่าติดแต่ตัวจังบ่เนาะ အတိကတော့ကျွန်တော်တို့ဟာတိတိတိစိချင်တဲ့အကူကကျွန်တော်တို့ကမေးတာနှစ်ခုပါနော်ခုနကပြောပါနော်ဒီဒီ comment ကတင့်တယ်ရတယ် comment လာမတင်တော့တယ် comment ကိုကျွန်တော်ကခွေ့အတွက်ကျွန်တော်ဒီမြင်းလေးကအတိကအပဝင်တဲ့အပိုင်းပါနော်ဒီမြင်းလေးကိုကျွန်တော်အတိကအကောင်းဆုံးမြင်းလေးရှာဒီ formula ကိုအသုံးပြုတယ်ဆိုတာကိုဒီ chat ဝင်ရပါပြီအဲ့ဒါဆိုလို့ရှိရင်တကယ်တော့ဒီထက်မှာ asset ထဲမှာပေါ့နော် asset ထဲမှာမမြင်ဖို့တဲ့ asset လေးကိုကျွန်တော်တခုထားလိုက်မယ်ပေါ့နော်ဥပမာဒီ asset လေးကိုကျွန်တော်ကဒီန အဲ့မဲ့ဆိုတော့ရှင်ဒီကောင်ကအဲဒီဟိုပါလဲလိမ့်မော်ရောက်အာအာလိမ့်မော်ရောက်အုတ်ဆုလားအပြရန်အုတ်ဆုလားဆိုတာကျွန်တော်တို့တမ်းပြီးတော့တည်နိုင်ပါပါတယ်အဲ့ဒါဆိုတော့ရှင်ဒီတကယ်တော့ပါတော့ဒီမြင့်ပါတော့အဖြူရောင်ဒီညမှာအဖြူရောင်ဖြစ်နေပါနေပါတယ်ဒီဟာကတော့ဒီအဖြူရောင်ရဲ့ရှင်ဒီမော်အတင်သေးပြင်ပါတယ်ဥမာလိမ့်မော်ဆိုလို့ရှင်တော့ကျွန်တော်တို့ဒီမကောင်းတဲ့ comment လိုကျွန်တော်သတ်မှတ်မယ်အပြဆိုရှင်ကောင်းတဲ့ comment လိုသတ်မှတ်လို့ရှင်အဲ့ဒီမျိုးပါတော့မမြင်ဘူးတဲ့ပုံစံတွေမမြင်ဘူးတဲ့ comment တွေဝင်လာတယ်ဆိုတော့ရှင်ဒီ comment ဒီ comment ကကောင်းတဲ့ comment လားဆိုးတဲ့ comment လားဆိုတော့ကျွန်တော်ကပိုင်းဆုံးဖြတ်ဖို့အတွက် ဒီမြင်လေးကတတော်အသုံးဝင်တယ်ဗောနော်အမြင်လေးကိုရှာဖွေဖို့ကတော့ကျွန်တော် Machine Learning လို့ခေါ်ပါတယ်အဲဆို့လို့ရှင်ကျွန်တော်အခုဟိုပါဗောနော်ဒီခုနလေးမျိုးပေါ့ဒီ data ပေါ့ဒီဒီကျွန်တော်လက်ရှိရှင်ကောမန့်တွေကို input လုပ်ဝင်တယ်ဗောနော်ဒီကောမန့်ကတော့ positive comment လား negative comment လားဗောနော် hate speech တွေလားဗောနော်အဲ့ဒီမျိုးတွေကိုကျွန်တော်ကပါလဲစုံဖြတ်ဖို့အတွက်ဗောနော်အဲဒီအဲ့ဒီ data ကိုအသုံးပြုပြီးတော့ machine learning model ထဲထည့်လိုက်ပါမယ်ထည့်လိုက်တဲ့အချိန်မှာ machine learning ကပါလဲဆိုရှင်ဒီမှာကျွန်တော် pass ဆိုတဲ့ဥစ္စာကိုကျွန်တော် အယောင်လေးကိုကျွန်တော်ပါလဲအေးနည်းနည်းဟိုပါတော့အေး attention ထည့်ခင် best ဆိုတာပြောချင်တာလဲဆိုလို့ချင်းကျွန်တော်တို့ညင်းလေးပါဒီမြင့်လေးကဘယ်ဟာအကောင့်အောင်အစ်တင်ကြအောင်လဲဆိုတော့샤ဖွေပေးတဲ့အာပါလဲ샤ဖွေပေးချင်တာ샤ဖွေပေးတော့ကျွန်တော် best comment ကိုကျွန်တော်ပြောပါတယ် โอเคทีแรกบาลเลยဆိုရှင်အတိကတော့အဟိုဒီကျွန်တော်လက်ရှိရှိနေ comment input လောက်တဲ့အချိန်မှာဟာဒီ comment ထက်မှာ payload pattern တွေပါလဲပေါ့နော် payload compound တွေပါလဲ payload structure တွေပါလဲတကယ်လို့ပေါ့နော် off food ဒီ cut ပါလို့ရှိရင်ဒီအပေါင်းဖြစ်ပါတယ်ပေါ့နော်တကယ်လို့ off food တခုပဲ off food တခုပဲပါတယ်ဆိုရှင်အဲ negative comment ပါဆိုတာကို तू อ่ะ AI ကသူဟာเนี่ย तू auto ပေါ့နော်ဒီ pattern တွေကိုဟာ pattern ကိုဒီ detect လုပ်တယ် ခုနလေးမျိုးပေါ့နော် structure ဒီ tag လောက်ပြီးတော့သူဟာလည်းသူအနာဝတ်နေပေါ့နော်ဒီလိုမျိုးပေါ့နော် like love good perfect pass excellent ပါလို့ရှင်သူဟာ positive ဖြစ်တယ်ဆိုတော့ဥစား rules ကြီးကိုဟာ data ထဲနေဒီအဲ rules ကြီးကို auto generate လုပ်ပေးနိုင်တယ်ဟာပေါ့နော် model ကိုကျွန်တော် machine learning model လောက်ခေါ်ပါတယ် တော် ਵੇਂ များပါတော့ကျွန်တော်အခုရှင်းရှင်းပြသွားတဲ့ဟာဒီဒီ concept တစ်ခုပါတော့တကူကပါလဲဆိုတော့ရှင်း group တစ်ခုရှိတယ်အကောင်တဲ့ group လာဆိုတဲ့ group လာပါပေါ့နော်နောက်ထပ်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ဒီအာဒီလက်ရှိရှိနေတဲ့ဟာပါပေါ့နော်ဒီဒီအကောင်ပါနော် ဒီနေရာမှာကျွန်တော်ကပါလဲဆိုရင်မြင်းလေးတားလိုက်တယ်မြင်းလေးဟဟမှာကျွန်တော် x tan 4ကြိုက်တဲ့ x tan 4မြေဒီ x tan 4တွေမဆိုဟွာပေါ့နော်ကျွန်တော်ခတ်မှန်းလို့ရပါရတယ်ကောဝိုင်းနေမှုခတ်မှန်းလို့ရတယ် pattern တစ်ခုပဲရှိရပါတယ်အဲ့ဒါကပါလဲဆိုလို့ရှင် machine learning model မှန်နေမြတ်ဒီ pattern တစ်ခုထဲမှာကျုံးဝင်တယ်ဆိုတာဟောတပူတတိတတိထားအော်တပူနားလေတော့ပေါပေါတော့ရပါတယ်ဥမာတကယ်လို့ x ညမှာကျွန်တော်ကပါလဲဆိုရှင်အင်းဟွာပေါ့နော်ဟွာပေါ့အိအင်းအင်းစင်းတော့ခတ်မှန်းတဲ့ model တော့ပဲကျွန်တော်ဟွာစဉ်းစားကြည့်မယ်ဥမာ x ဆိုလို့ရှိရင်ပါဖြစ်မလဲဆိုလို့ရှင် အိအင်ကပယ်မြုပ်မှာပယ်ရက်ကွက်မှာပေါ့နော်ပယ်လန်းချမှာအိအကျယ်ဘယ်လောက်ရှိလဲနောက်ဆုံးကပါလဲဆိုတော့အိင်ကပယ်နွားလည်းပေါ့နော်ဘယ်လောက်ကျယ်တာလဲဘယ်လိုအဆစအာဘယ်လိုအိဖက်စလတီရှိလဲဆိုတာကိုအိဆိုတတ်မှတ်လို့ရှိရင်အဲ့ဒီမျိုးထည့်လိုက်လို့ရှိရင်နောက်ဆုံးမှာ Y ကပါလို့ခန့်မှန်းလို့ဆိုတော့အိငရဲ့တန်ဖိုးပေါ့နော်အိငရဲ့တန်ဖိုးဘယ်လောက်ရှိမလဲဆိုတာကိုအဲ့ဒီမျိုးပေါ့နော်ဒီကျွန်တော်ဒီတောက်ဖြတ်မြင့်မှာတိုင်းကတော့ main လေးကိုကျွန်တော်ကအေးရီချာချာရှားပေးနိုင်တယ်ဆိုလို့ရှိရင်မိတိအိအမျိုးအစားတွေမဆို input လုပ်လိုက်လို့ရှိရင်ကျွန်တော်အိငရဲ့တန်ဖိုးခန့်မှန်းလို့ရသွားတဲ့ model တစ်ခုရဲ့ နောက်တစ်ခုကပါလဲဆိုဆိုရင် group နှစ်ခုရှိရဲ့အမျိုးအစားနှစ်ခုဥပမာကြောင်ပုံလားခွေးပုံလားပေါ့နော်ခုနကညမျိုးကျွန်တော်ဒီ comment က count နေ count နေ comment လားစိုးဝါတဲ့ comment လားဆိုတဲ့ဟာကိုကျွန်တော်ဒီမျိုး triangle name ကိုကျွန်တော် sorry ပါလဲတာပြေးနိုင်တဲ့ model ဆိုလို့ရှိရင်လည်းကျွန်တော်ကျွန်တော်လည်းဒီဟာဟာပါလဲဆိုလို့ရှိရင် count ဒီစိုးတီကိုခွဲခြားပါ yes or no ဆိုတဲ့ပုံစံမျိုးကိုကျွန်တော်ခွဲခြားပြေးနိုင်တဲ့ model ပေါ့နော်နောက်တစ်ခုကသူရှိရှိပါတယ်တဲ့ပါလဲဆိုလို့ရှိရင်တော့အဲ့ဒီပါလဲ group group နှစ်ခုရှိရဲ့ပေါ့နော်ဥပမာ script တုန်းကခ ुन ရမှာဆိုရှင်ရာဒီယူတကตายရတယ်။ဟာရာဒီယူတကမตายအောင်မိုးရွာတယ်ဘာလို့။နောက်တစ်ခါပါလဲဆိုရှင်အဲတိန်သူထတ်တယ်ဆိုရယ်ပုံစံမျိုး။ဒီဟာလဲပါလဲဆိုတော့လက်ရှိရှိနေတဲ့ yes or no ရ eh, eh, bon ဲ့အဲအဲ model ကိုပဲသူက upgrade လုပ်ထားတဲ့ပုံစံမျိုးပါပဲ။တော်တော်များများကတော့ AI ဆိုလို့ရှင်ပြောလာပြီးဆိုလို့ရှင်တော့ခုနကမျိုး regression model လောက်ခေါ်ပါလိမ့်။ဒီကောင်ကတော့ example x ကိုထည့်ပြီးတော့မှ y ဘလောက်လဲဆိုတော့ command တဲ့ဟာရဲ့သူကပါ continuous values ပေါ့နော်ဆက်တက်ဖြစ်နေတဲ့တန်ဖိုးကိုရှာတာရဲ့နောက်တစ်ခါပါလဲဆိုရှင်ဒီ ဒီ पे ग्रुप テーマပါလေ ग्रुप A テーマล่ะ ग्रुप B テーマล่ะကောင်းတဲ့ဟို positive commenter negative commenter ဆိုတဲ့ဟာခွဲခြားတာကိုဒီဟာအတိအက AI ရဲ့ concept တွေတခုပဲဖြစ်ပါတယ်ဘောနော်လက်ရှိကျွန်တော်တို့ဘောနော်ဒီ AI ရော artificial intelligence တော့ပြောလာလို့ရှိရင်လူတိုင်းအာစိတ်ယုတ်ကြီးဘောနော်စိတ်ယုတ်ကြီးပေါ်လာပြီးတော့ဘာရောအဲ့စိတ်ယုတ်ကလူတွေကိုဟိုမျိုးတောင်းတက်ဖြတ်တော့မယ်တော့အဲ့စိတ်ယုတ်ကကျွန်တော်တို့နေရာကျွန်တော်တို့လက်ရှိရှိနေတယ်ဘောနော်ဒီ ဟွာပေါ့နော်ဒီဒီအနုပညာရှင်တွေရဲ့ဟွာပေါ့ဒီအလौတ်တွေကိုသူကဘာအုတ်ဆိုးတော့မယ်တော့ဘာလို့အဲ့ဒီမျိုးတွေစိုးရင်ကြီးတာဖြစ်ပါလေဒါပေမဲ့အဲ့လိုမျိုးရအဖို့အတွက်ခုနကကျွန်တော်ပြောတဲ့အတိုင်းပါပဲဒီ AI ပေါ့နော် General Generalize AI ပေါ့ဥမာဆိုလို့ရှိရင်ကျွန်တော်ဒီတတဝါတော့ဒီလူသားတွေဆိုလို့ရှိရင်သူရဲ့ပတ်ဝန်းကျင်မှာမူတည်ပြီးတော့အခြေအနေမှာမူတည်ပြီးတော့ကျွန်တော်ကအဲ့ဒီ decision တွေချမှတ်တာရှိပါတယ်အဲ့ဒီမျိုးပေါ့နော်အဲ့ဒီဟာရှုပ်ထွေးတဲ့ decision decision အခြေကိုကျွန်တော်ကဟွာအဲ့ဒီဒီဒီ machine ပေါ့เนาะဒီ set ထဲကိုအတိညာနဲ့ကိုကျွန်တော်ဖြန်ပြီးလှုပ်လို့မရသေးပါဘူးเนาะအခုလှုပ်လို့ရတာကအပိုင်းတိတ်တိတ်တဲ့ခုပေါ့အလုပ်ကိစ္စတွေတခုဥမာဆိုတော့ shift G command ဒီ power positive တင်းညော်တယ် comment body command body မတင်ညော်တယ် comment body ဆိုရဲဥစ္စာပေါ့เนาะတိငယ်တဲ့အဲ့အလုပ်တခုလိုပဲ auto ပေါ့เนาะဟို送ပြတ်နိုင် auto pretty လောက်တာပေါ့ auto တင်ပြီးခတ်မှန်တာတော့ auto အဲဟိုခတ်မှန်ချက်ချက်တာကိုပဲလှုပ်နိုင်ပါသေးတယ်ဆိုတဲ့သဘောမျိုးရှိပါတယ် အဲဒီတော့ပါပဲပေါ့နော်အေးခုနကပြောပါတော့ creativity အလောက်ထဲမှာပေါ့နော်ကျွန်တော်တို့ဟာ diffusion model ဆိုပါရို့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟာပါတဲ့အေးစာကြောင်း input လုပ်ပြီးတော့ကျွန်တော်ကဘာလဲပုံတွေရောအော်ဟေးဘာလဲအေး craft ပေါ့တော့အေးအေးပုံတွေရော auto generate လုပ်ပေးတဲ့အထစ်တော့ကျွန်တော်တို့ AI ရဲ့ဟာပေါ့နော် totally mu ရောရှိလာပါလေဆိုတဲ့သဘောမျိုးကိုလည်းတည်တည်ထားဖို့လုပ်အပ်ပါလေပေါ့နော်ဟုတ်ပါပြီကျွန်တော်ကတော့ဒီဒါကတော့ AI ရဲ့ပေါ့နော်အေးအတိကဟာကျွန်တော်တို့ဒီ introduction ဘာတော့ကျွန်တော်တို့ဒီ ai ရပါလေရှိလေပါလေဖြစ်ခဲ့တယ်ဆိုတာကိုကျွန်တော်ပြောခဲ့ပါပြီအဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ recommend system လေးကိုနည်းနည်းပါးရှင်းပြဖို့ကျွန်တော်တွားပါမယ် recommend system ဆိုလို့ရှိရင်ကျွန်တော်အဲ့ဒီအဲဒီပါလေဒီ system ကိုကျွန်တော်မြန်မာလိုဘယ်လိုပါတာပြန်မလဲဆိုတော့ကျွန်တော်ပါတာမပြန်တော့ဘူးဘောတော့ပြောမယ်ဆိုလို့ရှိရင် recommend systems ဆို recommend လုပ်တယ်ဆိုတာကတိုက်တွန်းတာအကြံပေးတာဘောနော်အကြံပေးတာတိုက်တွန်းတာလို့ပဲပြောရမယ်ဘောနော်ပြီးရင် system ဆိုတာစနစ်ဘောနော်အဲတိုက်တွန်းတယ်ပေးတယ်စနစ်တော့အကြံပေးတယ်စနစ်ဆိုတော့ဆိုတဲ့စနစ်ကိုပါတာပြန်တော့မအားမလားတော့မသိဘူးဘောနော်အဲအားကတော့ ဒီလက်ရှိဟိုအိအင်္ဂလိပ်စာကျွမ်းကျင်တဲ့လူကိုပဲမျှရမှာပဲဗောနောဟုတ်ကဲ့ခင်ဗျာအဲ့အအကြမ်းပြင်းပါတော့ဒီ recommendation system ဆိုတာကကျွန်တော်ပြောချင်တာကတော့တိုက်သွင်းပေးရတာဗောနောအဲ့မျိုးဆွဲတာတို့အဲ့ဗောနောအာလုတ်ပြီးတဲ့ဟိုစနစ်ကိုကျွန်တော် recommend system လို့ပြောချင်ပါတယ်ဥပမာကျွန်တော်ဒီ story ဗောနော story တစ်ခုကိုကျွန်တော်စဉ်းစားကြည့်ရအောင်ဗောနောဘယ်လို story လဲဆိုတော့ဥပမာကျွန်တော်ဒီစာအုပ်ဆိုင်ဒီဆိုင်ဖွင့်ထားတယ်ဟိုဗောနောအဲ့စဉ်းစားကြည့်ပါအာ customer တွေကကျွန်တော်ကဒီစာအုပ်တွေကိုလိုချင်ပါတယ်ဘယ်လိုလဲမသိဘူးခင်ဗျာဗောအဲ့ဟို တော့ဒါကတော့1500ပဲဟိုယူမလားဆိုအဲအဲ့ဒီပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုးအိ flow နဲ့သွားမယ်ဆိုလို့ရှိရင်ဒါလေးကတော့ဘာဖြစ်သွားလဲဆိုလို့ရှိရင်တော့ဟိုပါเนาะလုံးပါဘောเนาะအိအိ traditional ပေါ့เนาะကျွန်တော်တို့ဟိုပါပေါ့ဒီဘာမှမဟုတ်တဲ့ flow ပေါ့เนาะအဲ့ဒါလေးပဲပြီးွားအောင်အဲ့ဒါဆိုလို့ရှိရင်တော့တိတ်တော့ဟိုပါเนาะ program လေးရောင်းလာတော့ရောင်းလို့ရရတယ်ပေါ့เนาะဒါပေမဲ့အဲ့လိုမျိုးအဲ့လိုမျိုးပေါ့เนาะအဲကျွန်တော်မြန်မာလိုပြောလို့ပြောရအောင်လဲဟိုပါပေါ့เนาะ စီဘိုင်းယိတ်မရှိငောဗျာစိတ်သိမရှိဥမာ customer တီစာအုပ်ပဲဝယ်တယ်စာအုပ်ပဲဝယ်ပါတယ်2500ပဲရလိုက်တယ်တော့ပါတော့တကယ်တော့ဗောနော်အဲ့ဘာလဲဟိုဆက်ဆိုင်ကြီးကောင်းမှုနဲ့ဟာဗောနော်ဒီဒီ signin ဗောနော်ဥမာပေါ်တာတွေပါ ਈ ဆိုလို့ရှင်အော်ညီလေးညီလေးဒီဟာကြီးอ่ะရှိပါတယ်လေဒီဟာကြီးอ่ะဗောဒီဟာကြီးတော့စိတ်မဝင်စားဒီဟာလေးရှိတယ်လေဗောဥမာဒီ customer တီစာအုပ်လေးဝယ်ပါတယ်ဒီစာအုပ်ကပာစာအုပ်လေဆိုတော့ sketch book တို့တို့ဆိုတော့ပုံဆွဲစာအုပ်ဗောနော်ပုံဆွဲစာအုပ်ကညီလေးပစ္စည်းကြီး ဆိုလို့ရှိရင်ပေါ့နော်ဒီလိုခေတ်တန်လေးတွေရှိတယ်လေတဲ့ရမလားဒီဟာကြီးကဟိုပါအခုရေပန်းဆားနေတိတိလိုက်နေတယ်အကုတ်တက်ဆက်ဆက်ရောက်လာပစ္စည်းကတော့တိတ်မကြန်တော့ဘူးညီလေးယူမယ်ဆိုလို့ရှိရင်ပေါ့ပေါ့နော်အဲဒီအကူဟိုဒီပေါ့နော်ဒီရောင်းမပေးမယူမလားပေါ့နော်တရားရအကုံမြန်တယ်တော့ပါအဲအဲ့လိုမျိုးပေါ့နော်စကားရှင်းရှင်းလေးနဲ့ရောင်းတတ်တဲ့ customer လေးရှိလာမယ်ဆိုလို့ရှိရင်တော့ဟာပေါ့နော်အဲဆိုလို့ရှိရင်ဒီ live လောက်ဝယ်တယ်လူကလည်းတุยဝေးစရာကောင်းတာပေါ့အဲဟုတ်ဟုတ်သားပဲငတ်မှလဲဒီပေါ့နော်ဒီสาวလေးရှိတယ်ဒါမဲ့ငာလိုနေတာဒီဒီဒီယူ ပါဘ <noise> ောန <noise> ော်တီရောက်ဆောင်계산တစ်ခုပဲဒါမဲ့ဒီဟာကြီးအစ်တစ်ထွက်တယ်ဩအစ်တစ်ထွက်တယ်ဆိုတော့ငါကဒီဟာလေးဝယ်ပြီးတုံးကြည့်ချင်တယ်လို့ပါရောအဲ့လိုမျိုးဖြစ်လာတယ်အဲ့ဒီမှာဆိုလို့ရှိရင်ခုနကမျိုးပေါ့နော်2500ရမယ်အစား तू 啊ပစ္စည်းရောင်းတတ်တော့ရောင်းတတ်တော့တွားပါလဲဆိုလို့ရှိရင်100000တက်တယ်ဟိုဟာ100000ပေါ့နော်100000ပို့အဲရလိုက်တယ်ပေါ့နော်ဒီ customer လည်းဝယ်တယ် write တဲ့လူလည်းလေဟာပေါ့နော်စိတ်ချနေမှုရွားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်အကြီးကဘာဖြစ်လဲဆိုလို့ရှိရင်တွားအားအယောင်ဘယ်လိုပြောမလဲဒီဆက်ဆက်ရေးဆက်ဆက်ရေးပြေပြစ်တယ်လို့ပြောရမလဲပေါ့နော်အရောက်ွှင်တယ်လို့ပြော အဲအဲ့ဒီမျိုးအဲ့ဒီမျိုးပေါ့နော်ဒီတကယ်လို့ကျွန်တော်တို့ဒီ company တွေပါဆိုလို့ရှိရင်လည်းအဲ့လိုပဲလေအဲ့လိုလေဥပမာကျွန်တော်တို့ဒီရောင်းဝင်ထမ်းနေပါခန့်နေခြင်းပါဆိုလို့ရှိရင်အဲ့ဝင်ထမ်းနေရဲ့ဆက်စံရေးပြပြစ်လားညနေရွှင်လားပေါ့နော်ညနေချင်လားပေါ့နော်အရင်ဆုံးကျွန်တော်အင်တာဗျူးတွေပါအကြေခတ်ကြတာပါပေါ့နော်ဘာလို့လဲဆိုတော့အဲ့အတိကတော့ဒီရောင်းအာရောင်းအာပေါ့နော်ပြောမယ်ဆိုလို့ရှိရင်ရောင်းအာကောင်းဖို့အတွက်ကတော့ဒီမျိုးကျွန်တော်တို့ဒီရောင်းရှီမှာဖြစ်မယ်ဆိုတဲ့သဘောမျိုးရှိနေတော့ပဲဖြစ်ပါလေဟုတ်ပါပြီအဲ့ဒါကတော့ပါလဲဆိုလို့ရှိရင် concept လေးပေါ့နော် recommender system ဆိုတာဘာပြောချင်တာလဲဆိုလို့ရှိရင်ဒီဟာလေးပါပဲ အာကျွန်တော်ကဒီစာအုပ်လေးတော့ဝယ်တယ်ဒါမဲ့ဘာပြောမလဲဆိုရှင်ရောင်းတဲ့လူပေါ့နော်အယောင်းတော်လို့တဖြစ်ဖြစ်ရှင်းထဲတာပဲဖြစ်ဖြစ်ပေါ့တာကြီးကတော့ဟိုပါပေါ့နော်လိုက်ဖက်ညီတယ်လေတုံးကြည့်မလားတော့အဲ့အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးပြောတဲ့ဟာကိုကျွန်တော်ကပါလဲဆို recommend system လို့ပြောရမယ်ဟိုဟာအဲ့တကယ်လို့မြန်မာလိုဘယ်လိုပါတာပြရမလဲပေါ့နော်အဲ့မှာတိုက်တွန်းတာပဲဖြစ်ဖြစ်အကြံပေးတာပဲဖြစ်ဖြစ်ညွှဆဲတာပဲဖြစ်ဖြစ်ပေါ့နော်ရှင်းထဲတာပဲဖြစ်ဖြစ်ပေါ့နော်အားလုံးပါတာပြချင်းတော့ပြန်လို့ရတယ်ပေါ့နော်အဲ့လိုလိုရှိတယ်ပေါ့တော့ဟုတ်ကဲ့အဲ့တော့ဒီ ဒီဟာတော့ဒီပြောမယ်ဆိုတော့ရှိရင်လက်ရှိကျွန်တော်တို့ဒီပေပွင့်ကျင်มาပေါ့နော်အဲဒီပါအဲဒီစစ်တမတ်มาတော့မရှိတော့ဘူးပေါ့နော်ဒါပေမဲ့ခုနလည်းမျိုးကျွန်တော်တို့ဒီလက်လီလက်ကားဆိုင်တွေပဲဖြစ်ဖြစ်ပေါ့နော်ဒီလမ်ပြကုံစုံဆိုင်ဆိုလို့ရှိရင်ကျွန်တော်တိပီလာလူနေဆိုလို့ရှိရင်ပါပေါ့အဲဒီပြောပြမလဲခင်မင်းညင်းညီးပီလာအန်ဒီကြီးဆိုလို့ရှိရင်တော့အမြဲပြောတယ်ပေါက်လေးညီလေးဒီဟာလေးဒီဟာလေးဟောဒီဟာကြီးကကောင်းတယ်လေတော့ပါရောအဲအဲ့ဒီအမြဲအဲ့ဒီမျိုးပေါ့နော်သူยาวနိုင်အောင်သူအမြဲသူကတိုက်သူပြဲအကျံပေးရဲ့အကျံပေးတာတွေပါရှိတာပေါ့နော် <table> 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 ပါဆို internet လေးရှိုံနဲ့ပေါ့နော်ကျွန်တော်ပစ္စည်းရရောက်လို့ရနေပြီပေါ့နော် online ပေါ်မှာဥမာ facebook ပဲဖြစ်ဖြစ် live ဖိလိုက် live တွေရောင်းလာပဲဖြစ်ဖြစ်ပေါ့နော်ခုနိုင်မျိုးကျွန်တော်တို့ website ထောင်းပြီးတော့မှဒီကွန်ဆွန် site လေးတွေရောင်းလာပဲဖြစ်ဖြစ်ပေါ့နော် internet ဒါခုနိုင်မျိုးမြန်မာပြည်မြန်မာပြည်တင်မကဘောတော့ကျွန်တော်ကဒီဥမာဂျပန်မှာနေတာပဲဖြစ်ဖြစ်ပေါ့နော်ဒီကပားရဲ့ပဲအဆွန်ဆုံးနေရာမှာပဲနေနေပေါ့နော် internet တာရှိမယ်ဆိုလို့ရှင်ကျွန်တော်လက်ရှိရှိနေတဲ့ဒီရောင်းနေတဲ့ site တွေကိုကျွန်တော်ကတော့ access ဝယ်လို့ရတော့အဆင့်ချတော့ဖြစ်သွားပြီပေါ့နော် damage ไอ้เฉินมาบาปฏิธานที่คู่ผิดลาไปแล้วสรุปเอาหว่าบีเราก็เลยดีบาดีปิสิตองคู่เราตีนยောင်းเนี่ยเราทาให้บาเนาะทีปิสิตองคู่ตีนยောင်းเนี่ยสรุปเราก็โหลชินาตีสาวอุเลยไปแหวกไหลได้ไอ้บาเลยไอ้บาเลยตัดเค้าเราแทไลไปตัดเค้าเราย้วยไปแทไลไปแทไลในเฉยมาตีปิสินี่ไปจองตีเลยจานเนี่ยตองคู่อ่ะเราใส่หมูเป็นซาบุโตบาเนี่ยเหมียวปอ အဲ့ကျတော့မျိုးပေါ့နော်အရင်ကလည်းမျိုးပေါ့နော်ကျွန်တော်လမ်းပြတ်ကုံစုံဆိုင်မှာရောင်းနေတဲ့ anti-gi ဒါရှိခဲ့မယ်ကောင်းရှိခဲ့ရင်ကောင်းမှာပဲပေါ့နော်ကျွန်တော်ကတော့ဒီဟာလေးလိုချင်ပေးမယ်သူကတော့ကျွန်တော်ကိုပစ္စည်းအစ်တစ်ထပ်လာတာပဲဖြစ်ဖြစ်ပေါ့နော်ဥမာဆိုရင်အရင်ကအရင်ချက်ကဆိုကျွန်တော်ဘာရှိရမလားဥမာခွေတွေပါငါးတွေတော့စီးငါးတွေချင်းမှာဆိုရင်ပစ်စက်ကပစ်ထွက်လို့ရှိရင်ကျွန်တော်ကိုဂျိုထားပေးပါတော့ပေါ့နော်သိရမလားအဲ့မျိုးပေါ့နော်ကိုယ့်ရဲ့ခင်ရင်ခင်ရင်းရင်းမီကိုအတုံးချပြီးတော့တများကိုအဲ့အဲ့ဒီမျိုးတွေရှိတဲ့အတွက်ကြောင့်ပေါ့နော် ကို့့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 ့ បងเนาะအခု ਆ တော့သူတခြားမြို့နယ်ပြောင်းသွားပြီបងเนาะဒါပေမဲ့အခုလက်ရှိရှင်နေအန်တီရောအလုံးပါបងเนาะစကားမရှိဘူးတော့បាទအဲ့အဲ့လိုမျိုးបងតိတ်မတဲ့ဘူးတော့បាទဖြစ်လာတယ်ဖြစ်កောင်းဖြစ်နိုင်တယ်បងเนาะအဲ့အဲ့လိုမျိုးបងเนาะအဲ့ဒီအရင်ကလိုမျိုးကျွန်တော်တို့ဒီဟိုကိုယ်ကို special အပြောင်းပေးတဲ့ခန်းစားချက်လေးကိုလိုချင်တယ်ဆိုလို့ရှင်အနောက်ပိုင်းမှာបងเนาะတကယ်လို့ဒီ online ဟို system လုတ်တဲ့အချိန်မှာအဲ့လိုမျိုးတွေဟိုရောကျွန်တော်အနေနဲ့အောင်မဖတ်မဖတ်ပြီးပေးနိုင်ဘူးလားဆိုတာဖြစ်လာပါတယ်ဟုတ်ပါပြီ แต่ทุกข <ip presents fu> ์อ่ะแบบเจตนาตะคั่วบ่แล่ซุแล้วเช่นจนเราอุ้มมาบ่เนาะปิ๊ศิตะคั่วยောင်းไล่ไปบิ๊ยาออนไลน์บ่มาจนปิ๊ศิตะคั่วตินในเฉจําบ่มาจนเราอําซองหลอမျိုးบ่เนาะญาติมาจนตึกတော့ไม่ตีบ่เนาะไอ้อี้นําเมจีออนไลน์ใส่ไซ่จนเตด่าတော့ไม่ตีไปแม้เอโตไอ้ทาไล่บาတော့จนดีซิสเตมแบบปิ๊ศิก็ได้ยောင်းล่ะทาไล่บาတော့ไอ้มาซุจนงามบยาเยดชาเลยเฉมงามบยาเยอမျိုးซาปองอายสิแหบิ๊ได้หม่ล่ะဒီโลกแท้มางามบยาโถถิ่นในลูกดิาเตี่ยวแท้สิทําบ่หู အဲ့တ <Yes. S 1> ူ့မှာလဲတူဘောနော်အထရိနေနိုင်ငံတွေအများကြီးတလို့ထရိနေပရိုဒတ်ရဲ့နာမည်တွေအများကြီးအဲ့ထဲမှာမှာကိုယ်ကဗျာအကောင်းဆုံးလဲဟုတ်တယ်မလားဒီငံပြာကြီးရောင်းတဲ့အချိန်မှာအဲ့ဒီစင်တူရိုးမငံပြာကြီးရမရှိဘူးလားအဲ့အဲ့လိုမျိုးတွေရှားချင်လာပြီအဲ့အချိန်မှာဆိုလို့ရှိရင်စဉ်းစားကြည့်ဗျာကျွန်တော် web page ကိုဖိလိုက်တဲ့အချိန်မှာ page တာမှာအများဆုံးထည့်နိုင်တယ်ဆိုတော့ PC 10ခုဗောဗျာချိန်ရတယ်ဗျာဒါပေမဲ့ကျွန်တော်စိုက်မှာ PC အခုတစ်ထောင်ရှိရလीအဲ့10ခုထဲမှာကျွန်တော်ကဟိုဗောနော်ဒီဒူဂျီစာအတွက်ကိုဒီ PC တစ်ထောင်ကျွန်တော်ဘယ်လိုတော့ပြရမလဲ तू ကဥမာကျွန်တော်ကဟိုဗောနော်ဒီ ဒီ site ဒီအဲဒီ site ရေး criteria ရေးစိတ်ဝင်စားတဲ့လူကစိတ်ဝင်စားတဲ့လူကဒီ website ကိုဖွင့်နေခြင်းမှာဟာကျွန်တော်စိတ်မဝင်စားတဲ့ဥမာပေါ့เนาะထားလိုက်ပါတော့ကျွန်တော်ဒီ thumbnail တွေပဲဖြစ်ဖြစ်အမျိုးတစ်မျိုးဖြစ်ဖြစ်တက်လာတယ်ဆိုတော့ကျွန်တော်ကဒီ website တောင်းအဆင်ပြေပါ့မလားအဆင်မပြေတော့ပေါ့เนาะအဲ့ဒီမျိုးစိတ်ကြိုက်ကောက်တွေဖြစ်ဖြစ်လာတာပေါ့เนาะပင့်ကိုလိုချင်တဲ့ဖြစ်စီရတယ်ကောက်လဲလွယ်နေရှာလို့မရတော့ပေါ့เนาะအဲ့ဒီမျိုးတွေအခက်ခဲမျိုးမျိုးရှိလာရှိလာပါတယ်နောက်တစ်ခုကဥမာကျွန်တော်ဒီ fashion design ပုံစံမျိုးပေါ့ဥမာကျွန်တော်က side to side ကြွားလိုက်ပြီဗျာ ကျွန်တော်တို့ဒီဖနာဆိုင်ပဲဖြစ်ဖြစ်တွားလိုက်တဲ့အချိန်မှာဖနာဆိုင်ကပါဖြစ်လဲဆိုတော့ကျွန်တော်လိုချင်တဲ့စိုက်ကြီးကမရှိတော့ဘူးဗျာပြီကျွန်တော်ကဒီဒီဇိုင်းအရန်ကြိုက်တာအရန်လိုချင်နေရအောင်ဒါပေမဲ့စိုက်ကြီးကကျွန်တော့်ဘူးတော့ပါတော့ဖြစ်သွားအောင်အဲ့ဒီအချိန်မှာကျွန်တော်အန်တီဆိုင်ရောက်နေတဲ့အမကြီးပေါ့နော်အမကြီးကအေးမောင်လေးမောင်လေးဒီမှာလေးဒီစိုက်ကြီးစိုက်သေးမရှိပါနဲ့သူနဲ့စင်သူကြီးဖနာလေးရှိပါတယ်ဟုတ်ဥပမာဒီနေရာမှာဆိုရှင်ကျွန်တော်ဒီအင်ဂျီလေးလိုချင်တာဒါပေမဲ့ဒီဟာရဲ့စတိုင်မိုက်တယ်တော့ပါတော့ပေါ့နော်ပါလို့လိုချင်တယ်ဆိုစိုင်မိုက်လို့အဲ့အဲ့လိုဒါပေမဲ့လိုချင်တာကဒီဒီဟာအနည်းရောဒါပေမဲ့ ဒီဟာတော့စိုက်မရှိဘူးထားလိုက်ပါတော့အဲ့ဒါဆိုတော့ရှင်ဒီရောင်းနေတဲ့ဟောပါတော့အမိုက်ကကသူကအဲသူကစကားရှင်နေဆိုတော့ရှင်တော့အားမောင်လေးမောင်လေးဒီညမှာလေကျွန်တော်တို့ဒီဟောပါတော့ဒီရောင်းဟောတခြားပစ္စည်းရှိရှိရယ်လေဒီဇိုင်းတူတယ်မိုက်တယ်ကြည့်လားတော့ပါတော့အဲအဲ့ဒီမျိုးတွေပေါ့နော်သူကလာပြမယ်ဆိုတော့ရှင်အားကျွန်တော်ကလည်းမစိုးဘဲဒီဟာတွေမိုက်တယ်ပေါ့နော်အဲအဲနောက်ဆုံးမှဘာမှမဟုတ်ပဲတက်မဝဲတာသက်စားလို့ရှင်တခုခုလေးတော့ကောက်ယူသွားတာပေါ့နော်အဲအဲ့ဒီမျိုးပေါ့နော်ရောင်းအားအတိအကျတော့မပါလေဆိုတော့ရှင်သူတို့သူပြလဲဆိုတော့သူကရောင်းဝင်မ်းထန်းဖြစ်တဲ့အတွက်ကြောင်းရောင်းအားကိုတူအောင်သူကလုပ်တာ အဲအဲ့လိုဆိုရှင်ကျွန်တော် online မှာပဲအဲအဲ online shopping case ကိုပြ enfin, ောမယ so, mm ်ဆ hmm. I mean, like ိုရှင်ခုနကပြောပေါ်တော့ကျွန်တော်ကစိတ်ဝင်စားစာရေးကိရိယာလေဘာလို့ကျွန်တော်ဒီဟိုဘာလို့ဒီလက်ရှိရှိနေတဲ့ဘာလဲဘာလဲဘာမှမဆိုင်တဲ့အမျိုးမျိုးဝတ်တွေပါလာပြနေတယ်ပေါ့အဲအဲ့အဲ့မျိုးတော့အကြကြနိုင်တယ်ပေါ့နော်ဘာတော့အကြတဲ့ရင်ကျွန်တော်ဒီ website ပဲတော့မှမသုံးတော့ဘူးတော့ဘာဖြစ်သွားဖြစ်ကောင်းရှိနေတယ်ပေါ့နော်အားကြောင့်တော့တိတိမျိုးပေါ့နော်ပစ္စည်းတွေနောက်တစ်ခါကျွန်တော်ရှင်းနေပစ္စည်းရလလလနေရှင်းလို့မရတော့ဘူးတော့အဲအဲ့အဲ့မျိုးဖြစ်လာတဲ့အတွက်ကြောင့်အဲဒီ online shopping အ धिक ပြဿနာတခုဖြစ်လာတာပေါ့နော် အာဆိုလို့ရှိရင်ကျွန်တော်ကပါလောက်ဖို့လိုအပ်လာပြီလေဆိုလို့ရှိရင် online shopping မှာလေခုနကပြောကောအရင်ကလိုမျိုး anti G တို့အမကြီးတို့ကျွန်တော်တို့ခင်မြင်တဲ့ anti G တို့ပါတော့အဲ့ဒီမျိုးဘယ်လိုပြောရမလဲဒီခန်းစားချက်ကိုထည့်ချင်တယ်ဆိုလို့ရှိရင်ထည့်ဖို့အတွက် create လုပ်လိုက်တဲ့ system တကွာပါလို့ခေါ်လို့ဆိုရှင် recommend system လို့ခေါ်ပါလေ recommend system ဆိုမြန်မာလိုရှင်းရှင်းလေးပြောမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟိုပါပေါ့နော်ဟိုဒီတိုက်တွန်းတာပဲဖြစ်ဖြစ်ပေါ့နော်အဲ့အကြံပေးတဲ့ system လို့ယူပါလားပေါ့နော် ไอ้เล็กๆปะเนาะ recommend system log อ่ะดิเล็กๆ business เนี่ย area เนี่ยมา recommend system มาเนี่ยမျိုးရှိတယ်ပေါ့เนาะအာနံမိတ်ကြီးเนี่ยတစ်ခုอ่ะပါတစ်ခုอ่ะပါလို့ဆိုတော့ non personal right recommendation เนี่ยသူတရတစ်ခုอ่ะပါလို့ဆိုတော့ personalized recommendation ပေါ့เนาะဒီဟာပါกว่าလေပေါ့เนาะ non personalized recommendation ဆိုတာကပါလဲဆိုလို့ရှင်ဗျာပြောပြအောင်လဲဆိုလို့ရှင်ကျွန်တော်ကပထမဆုံးใส่7ตัวလေဗျာအ yahoo search เนี่ยပထမဆုံးတွေ့ဘူးတွေ့ဘူးတယ်အဲအ yahoo net လည်းကျွန်တော်เนี่ยစိမ့်နေကျွန်တော်ကိုကျွန်တော်ကမကြိုက်လဲသူလက်မตี being น่ะทุกตัวเราอ่ะเปโลปองสันชาเนี่ยดูแลไม่ติดปาลูชินเนี่ยหมองเล้ยเอ๊ะไอ้หนูหลาดูอ่ะไอ้ไอ้มาဆိုလို့ရှင်တော့ကျွန်တော်အဲ तू อ่ะ바 non personalize ဘောเนาะလက်ရှိဟာ ตัวปลาเนี่ยฤกษ์สาไปจเนาะมีมาป่ะเอออ่ะဆိုတော့ရှင်လူတိုင်းမြင်နေကြတခုပေါ့เนาะ पर्सनालिटी ကက ंबिनेशन ကြောင်းအဲအရင်ကလိုမျိုးပေါ့เนาะအန်တီကြီးပဲဖြစ်ဖြစ်အဲဆေးဆိုင်လန်ပြာအန်တီကြီးပဲဖြစ်ဖြစ်ပေါ့เนาะရောင်းနေတဲ့ကုန်စုံဆိုင်အမကြီးပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်အကြိုက်တော့ကြီးတယ်အဲဒီမောင်လေးဆိုလို့ရှင်တော့ तू อ่ะပါလဲဆိုလို့ရှင်အနည်းရောင်းအင်ဂျီมาကြိုက်တာအဲအဲ့လိုမျိုးပေါ့เนาะဒီရုပ်ရှင်ထဲမှာမှာ तू action มาကြိုက်တာအဲတကယ်လို့မျိုးပေါ့เนาะအဲအကျန်းစားပေါ့เนาะ action มาရိုးရိုးမဟုတ်ဘူးပေါ့เนาะအဲအဲ့လိုမျိုးအကျန်းစား action มาကြိုက်တာနာမည်ကြီးကြုံတင်ကားမှာကြိုက်တဲ့လူမျိုးအဲအဲ့လိုမျိုးဆိုလို့ရှင်တော့ အဲ့အ <yapmış up> ဲ့လိုမျိုးကိုယ်ရဲ့အကြိုက်ကိုတည်တဲ့လူချင်တာက personalized recommendation တော့ကျွန်တော်ကခေါ်ကြတယ်ပေါ့နော်ဥပမာဒီ website မှာကြည့်မယ်ဆိုတော့ sheen non personalized recommendation လိုတိုင်းမြင်နေကြဥပမာဆိုလို့ရှိရင် site မှာ check ဆွဲထားတဲ့ပစ္စည်းပေါ့ရောင်းအကောင်ဆုံး site ပစ္စည်းတွေမှလည်းမြတ်တီဒါဒီ non personalized recommendation ပေါ့ဥပမာဆိုလို့ရှိရင်ဒီကောင် view မယ်ဆိုလို့ရှိရင် selection channel shop ပေးမယ်တို့ပါအဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တင်မကအောင်ဒီ site မှာလာတဲ့လူမှလည်းမြတ်တီ selection channel shop မှာအဲ့ဟုတ်တယ်မလားအဲ့ဒါဆိုလို့ရှိရင်တော့ဒါက non recommendation တော့ခေါ်ပါတယ်။အခုမှကျွန်တော်ဒီ site အောက်ရောင်းတဲ့ website မှာဆိုလို့ရှိရင်တည်ရမလား။ဒီမှာဆိုလို့ရှိရင်ဒီ site အောက်ကတော့၄၅ရာခိုင်နှုန်း show ပါလေ။အဲအဲ့လိုမျိုးပါတော့။အဲ့လိုမျိုးကိုကျွန်တော်ကပါလဲဆိုလို့ရှိရင် non personal recommendation တော့ခေါ်ပါတယ်။ personalized recommendation non နဲ့ခုတို့ခုက non personal recommendation ပါလဲဆိုလို့ရှိရင်တော့အဲဒီ site website လူကတော့ တော်မြမြတီးနှခုပေါင်းမြော်ွယ်ကြတယ်အဲအဲ့လိုမျိုးပါတော့ဥမာကျွန်တော်ကအဲကောက်ရှော်ရည်ဝယ်တယ်ဆိုရှင်ကောက်ရှော်ရည်နဲ့အတူတကွာပါတော့ဥမာဆိုတော့ရှင်ကျွန်တော်အဲဘော်ဒီရှမ်ပူးလို့တိရမလားအဲ့ဒီမျိုးအဲဆပ်ပြာသုံးလို့ပါအဲ့အဲ့လိုမျိုးတွေတူတူတွဲပြီးဝယ်ကြတယ်ပါတော့အဲ့ဟာပါလဲဆိုရှင်ကျွန်တော်ရဲ့အချိုက်တွေပါတူမသိဘူးပြီမလားဒါမဲ့အရင်ကဝယ်တယ်လို့ဥမာဆိုတော့ရှင်ကျွန်တော်ကအဲဒီဆိုင်အတစ်သွားတယ်အမ ాయి ကကျွန်တော်ကကျွန်တော်ကပါတော့ဒီခုနမျိုးဒီအမ ాయి တခုကိုကျွန်တော်အဲဘာလဲဆောက်ရောင်းတယ်ပေါင်လေးဒီဆောက်ရောင်းတယ်ဆိုတော့ရှင်ဒီဟာကြီးရောဆိတ်မဝင်စားဘူးလားဒီဟာကြီးရောဟိုမလို့ချင်းမလားအဲ့အဲ့လိုမျိုးစကားစမြည်ဆပြောတာကိုကျွန်တော် ပါလေ non personalize เอ่อ personalize combination တော့ခေါ်တယ်။ဘာလို့ non personalize personalize လို့ပြောလဲဆိုလို့ရှင်ဒီကဒီအရင်က customer တွေဝယ်ခဲ့တဲ့ဟာဘာလို့ဒီ behavior ဘာလို့ဒီအရင်က customer တွေဝယ်ခဲ့တဲ့အဲအဲဒီဒီအကြိုက်တွေပေါ့နော်။အကြိုက်တွေကိုကျွန်တော်တို့ကသူကအကြံထောက်အားလဲဆိုလို့ရှင် make ဆက်ပေးတာ။အဲအဲ့လိုမျိုး make ဆက်ပေးတာကိုသူက non personalize လို့ခေါ်ပါလေ။ ပါစနေရီကွန်ဘိနေးရှင်းအပါအဝင်ဆိုခုနကမြေကျွန်တော်အကြိုက်ကိုတိတဲ့လူို့ပါဆိုလို့ရှိရင်အာ CD ၅ရက်ဆိုင်ရလာဖြစ်ဖြစ်အာလာဘီအဲ့လူလာဘီဆိုလို့ရှိရင်ဒါက action မှာ action မှာ action မှာအချမ်းသာ action မှာໃຊတဲ့လူခုနကမြေယုံတင်ကားမှကြီးတဲ့လူအဲ့အဲ့လိုမျိုးတိတဲ့လူဖြစ်တဲ့ကြောင့်ကျွန်တော်အကြိုက်ကိုပို့ပြီးတော့သူကပါလဲဆိုလို့ရှိရင် kait နေတဲ့ဟောနော်အဲ့ဒီ product တွေကိုသူကမိတ်ဆက်ပေးနိုင်တဲ့ အဲဒီ uh, mix set တွေပေးတဲ့စနစ်ကိုကျွန်တော်အဲ personal recommendation တော့ခေါ်ပါတယ်။ဥပမာဆိုလို့ရှိရင် Spotify ပေါ့နော်ကျွန်တော်နားထောင်နေတဲ့တချင်းတွေပေါ့နော်။အဲဒီကျွန်တော်ねအကြိုက်တွေ့မဲ့တချင်းတွေဥပမာဆိုတချို့ဆို hip hop ကြိုက်တယ်လို့ဆို hip hop တွေပဲ။တူပါအဲဘာလဲ။ဟာဘာလဲဒီအကြံပေးတာပေါ့ဘာလို့ပေါ့နော်။ဥပမာဆိုလို့ရှိရင်ခုနကမြို့ဒီ pop ဆို pop တွေပဲကြိုက်တဲ့လူတွေဆိုလို့ရှိရင်အဲ့ဒီမြို့ပေါ့နော်။သူကဟာတီတီစားဟာအဲအကြံပေးတာကိုကျွန်တော်ဘာလဲ personalized uh, recommendation တော့ခေါ်ပါတယ်။ နောက်တစ်ခ <ment> <T> ုကပါလဲဆိုရှင်စာအုပ်တွေပဲဖြစ်ဖြစ်ပေါ့နော်။ဥပမာဆိုကျွန်တော်အရင်ကဖတ်ဖတ်ပြီးတဲ့စာအုပ်တွေရှိမယ်ဗျာ။အဲ့စာအုပ်ထဲမှာဆိုလို့ရှင်ကျွန်တော်ကျွန်တော်ကျွန်တော်ရဲ့ကျွန်တော်ကဘယ်လို content မျိုးတွေကြိုက်ဖတ်ဖူးတယ်လဲပေါ့နော်။ခုနကမျိုး action ကားရုပ်ရှင်ကြည့်နေတာမှာ action action စာပဲကြိုက်ရလို့တရားမလား။ရုံတင်ကားပဲကြိုက်ရလို့ဆိုလို့ရှင်အဲ့အဲ့လိုမျိုးတွေကိုပေါ်မူတည်ပြီးတော့ဒီခုနကမျိုးပေါ့နော်အဲ့ရုပ်ရှင်ကားတောင်းတောင်းမြောက်များစွာတဲ့အနေနဲ့တစင်ကျွန်တော်ဆယ်ခုတော့ပဲထုတ်ပြီးပြတာတို့ဆယ့်နှစ်ခုပဲထုတ်ပြီးပြတာကိုကျွန်တော်ကပါလဲဆိုရှင် personalized recommendation system လို့ခေါ်ပါတယ်ဗျာ။ ဟုတ်ပါပြီကျွန်တော်ဒီလက်ရှိရှိနေတဲ့ AI recommend system ပေါ့နော်ဘယ်လိုအဲ့ဒီမျိုးပေါ့နော်အရင်ကလိုမျိုးပေါ့ကျွန်တော်တို့ပြောရမယ်ဆိုရင် NTG ရဲ့ NTG ရဲ့ပြောရမယ်ဆိုဝိညာဉ်ကိုဝိညာဉ်ကိုယူပြီးတော့ကျွန်တော်တို့ဒီလက်ရှိဒီ online ပေါ်ကိုဘယ်လိုသွားထည့်မယ်လဲပေါ့နော်ဘယ်လိုအာ set NTG ရဲ့အတွေ့အော် NTG ရဲ့ဟောပါနော်အာ chain diagram တွေကိုယူပြီးတော့ဒီလက်ရှိရှိနေတဲ့ဒီကျွန်တော်တို့ဒီ website ပေါ်မှာအာစနစ်ချက်ကိုဘယ်လိုသွားထည့်မယ်လဲပေါ့အဲ့ဒီမျိုးတွေစဉ်းစားဖို့ပါပေါ့နော်အဲ့စိတ်ဝင်စားစရာပါပေါ့နော် ဒီစိတ်ဝင်စားစရာဟွာပေါ့ဒီ logic လေးကိုဘယ်လိုအာစီမီးစိကံကိုဘယ်လိုတွားတွားလောက်မလဲပေါ့နော်ခုနကမြေကျွန်တော်ခုနကမြေဒီကျွန်တော်ဒီဟွာလေဒီမှာရှင်းတွားလဲရှင်းပြလွားတဲ့ဟွာပေါ့နော်ဒီ case မှာဆိုလို့ရှိရင်ကျွန်တော်ဒီဒီကောင်ဆိုလို့ရှိရင်ဒီ comment ပေါ့နော် I like this movie ဆိုတော့ဒီ movie ကိုကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ like တူပါတော့ good တူပါလို့ရှိရင်ဒီကောင်လေး comment ပါတော့ကျွန်တော်ပြောတာလေဟုတ်တယ်ဟမ်အဲဆိုလို့ရှိရင်ကျွန်တော်ခုနကမြေ movie မှာဆိုလို့ရှိရင်ပေါ့ movie မှာဆိုလို့ရှိရင်တော့ ဒီဟာတော့အတွက် movie ကျွန်တော်ကြိုက်တဲ့ movie ဒီဟာကကျွန်တော်မကြိုက်တဲ့ movie ပေါ့เนาะအဲဒါဆိုလို့ရှင်ဒီဟာကပါလဲဆို yes on no ဆိုဆိုရဲပုံစံမျိုးဖြစ်သွားပြီးပေါ့เนาะအဲဒါဆိုလို့ရှင်ကျွန်တော်ကတော့ဒီ movie ကြိုက်တယ်ဒီ movie မကြိုက်ဘူးအဲအဲ့လိုမျိုးပေါ့เนาะ create လုပ်ဖို့အတွက်ပါရီလိုအပ်လာပြီးလဲပေါ့เนาะအဲစဉ်းစားစရာတခုဖြစ်လာပြီးအဲဒါဆိုလို့ရှင်ကျွန်တော်တော့နောတော့ဆယ်ပေါ့เนาะရှစ်ရှစ်ဝေးဝေးမစဉ်းစားဘဲနဲ့ use case တွေတခုပဲစဉ်းစားကြရကျွန်တော်ဥမာဗီဒီယိုအငါးဆိုင်တခုကိုကျွန်တော်ဖွင့်ထားတယ်တော့ထားလိုက်ပါဗျာအချိန်မှာဆိုကျွန်တော်ရဲ့ customer 4ရောက်ရှိတယ်တော့ထားလိုက်ပါ အမရေးစားအရာတော့သူကောမန်တီအရင်ကတူကောမန်တီကိုသူငားွားတယ်သူပြက်လာပြက်လာတဲ့အချိန်မှာသူကျတော့လာပြောတာအဲအကိုကြီးဒီဟာကြီးအရန်ကောင်းလာပဲဗျာကျွန်တော်ဒီဟာကြီးကိုကြည့်ရတာအရာသဘောကြတယ်ပေါ့နော်ကြည့်ရကြုံနဲ့တယ်ဗျာအဲကျွန်တော်လာပြောပါရဲ့သူအဲဟာကြိုက်တယ်ပေါ့ကျွန်တော်တိနောက်တဲ့နေ့မှာသူလာငားွားလိုက်ပြာမှာလဲမစိုးပါဘူးကျွန်တော်ဒီဟာလေးကိုကြည့်တော့တော်တော်အဆင်ပြေတယ်ပေါ့နော်ဒီဟာလေးကြိုက်တယ်ဒါမင်းတို့တတိနောက်တစ်ခုကသူ action ကားလေးကို봐ပေါ့နော်ငားွားတယ်ဒီ action ကဗျာပါရင်မက်မတိဘူးပေါ့နော်ကျွန်တော်ကြိလိုက်တာအချိန်တိုင်းကုန်သွားတယ်ပါရဖြစ်သွားလဲကျွန်တော်မတိဘူးပေါ့နော် အဲ့နောက်တစ်ခုကဗါလဲဟော်ရားဘာနော်သူနန်းဆိုရဲကာကြီဒီဟာရဗျာကျွန်တော်ကြည့်လိုက်ရတာကြည့်အောင်လားအဲ့အိမ်မှာရှိတဲ့မြားအိမ်ကရှိတဲ့မြားစောင်းနေပါကုံသွားတယ်ဘာနော်ဒီကြောက်လွန်းလွန်းအဲ့ကိုယ်ကိုပတ်ဖို့အတွက်ဆိုပြီးတော့အဲ့ဒီမျိုးပေါ့နော်လာပြီးတော့စကားဆက်မိလာပြော वा ပေါ့နော်အဲ့ခွေလာအတဲချင်အဲ့ဆိုကျွန်တော်ဒီလူကတော့အရှင်ကတော့သူသူလိုင်းမဟုတ်ဘူးပေါ့နော်ဒါပေမဲ့သူကကောမန်တီတော့ဒရာမာတော့ခုနကကြေစီဟော်ရားတွေဘာကြီးဟာတော့သူအရင်ကစိတ်ဝင်စားဖို့ကောင်းတယ်ဆိုပြီးအဲ့သူပြော वा နေပေါ့နော်အဲ့နောက်တစ်ခုက user p ဒီောက်လာပြီး user p ဒီောက်လဲ အာဒ <speaking> ီကေ <speaking> <monkeys> <speaking> ာမ <speaking> တီလည်းအရင်ခြိုက်တယ်ဗောနောကျွန်တော်ဒီဟာကြီးကအရင်မိုက်တယ်ဗျာဒီကောမတီကြီးကတိရမလားဒီဟာကြီးကကားဗောနောအဲ့လိုမျိုးပြောတယ်액ရှင်လည်းသူမစိုးဒီတော့ဒီဟာကြီးကတော့ခြိုက်တယ်ဗောနောဒရာမာကြီးခြိုက်တယ်ဟိုနေ့ကသူကအဲဟော်ရကားငားရောဟော်လာကြီးကတော့ကြိလိုက်တာညညပေါင်းမနေတော့ဗောနောအဲ့လိုမျိုးမဟုတ်ဗောနောအင်တာဗျူးနဲ့အင်တာဗျူးနဲ့အချိန်မှာလဲအနောက်ကနေတခုခုပေါ်လာတလူလူပါလို့လို့ကျွန်တော်စိတ်တစားဖြစ်ပြီးတော့ယူယူမာယူမာပဲလို့ပါပြောသွားဗောနောကျွန်တော်အဲ့လိုမျိုးကားကြီးမဆိုင်ဘူးတော့ပါပြောသွားတယ်ဗောနောအဲအဲ့လိုမျိုးတွေရှိတယ်ဒါပေမဲ့ ကျွန်တော်ကျွန်တော်အဲ့ဒီမျိုးအဲအချက်လက်တွေကျွန်တော်ရှိပြီသားပါရှိပြီတဲ့အချိန်မှာ user C တရားကအဲဟောဗောနော်အခုမှဟောဗောနော်သူကပါလဲဆို drama ကြိုက်ထားလိုက်တော့တင်ရအောင်လည်းလည်းမညံ့တော့ကျွန်တော်ပြောလိုက်ပါမယ် user C ကတော့ horror နဲ့အဲပါတယ်ဒီ drama ကြိုက်တဲ့လူမျိုးပေါ့နော်ဒါမဲ့အခုမှကျွန်တော်ရက်ွက်ထက်မှာဗောနော်အိမ်ပြောင်းလာတဲ့လူရဲ့အတစ်ရှိရဲပေါ့နော်အဲတိုက်ခန်းပြောင်းလာတဲ့တိပြောင်းရှိလာတယ်ပေါ့နော်ရှိလာတဲ့အချိန်မှာဒီ user ရကကျွန်တော်စိုက်ပထမဆုံးတင်လာတယ်ညတိုင်းလေညနေတိုင်းနဲ့ပေါ့နော်တိတ်မရှိဘူးပေါ့နော် ตุเล่เจนတော့ကြောက်မယ်ကျွန်တော်လည်းသူ့ကိုဘာလို့ပေးရမလဲမသိဘူးတလုံးဖြစ်နေတာပေါ့เนาะအဲ့ချင်းကြရလို့ရှိရင်တကယ်တော့ကျွန်တော်ကအဲ့ခွင့်ငါတဲ့လူဆိုလို့ရှိရင်ဘယ်လိုလုပ်မလဲပေါ့ဘယ်လိုစင်းစားမလဲပေါ့နော်ကျွန်တော်ကသူ့ကိုပါပါပါဘယ်လိုကားမျိုးကိုအရင်ဆုံးပေါ့နော်အာငှားပေးမလဲပေါ့ဒါမဲ့အဲ့ဒီမျိုးဝင်းလာပြီဆိုလို့ရှိရင်တော့ကျွန်တော်ဘက်ကတော့သိရမလားအညီလေးပါကြည့်ချင်တယ်ပါလို့ရှိတယ်ဆိုတော့မေးပါပဲဒီဒါမဲ့ခဏလေးပဲအဲ့ဒီမျိုးတော့မမေးဘူးတော့ထားလိုက်ပါဗျာကျွန်တော်အဲ့လူကဘာမှမသိဘူးတော့တော့ထားချေးပါအဲ့ဆိုနောက်နေ့ပေါ့နော် အရင်ဆုံးကျွန်တော် user C ကိုခဏထားထားလိုက်ပါဦးကျွန်တော် user C တစ်ချက်လောက်ပြန်သွားမယ်နောက်နေကြရင်တော့ဟာပိတ်ရည်ကြီးပါတော့ဥမာဆိုလို့ရှိရင်တတင်းချပိတ်ရည်ကြီးလာရောက်လာပြီးပါတော့ကျွန်တော်ပြင်လိုက်တာဗျာကိုကြီးကျွန်တော်ဟိုပါတော့ဒီကျွန်တော်စိုက်မဲ့ကားလေးပါရဲ့ပေါ့ကောင်းတဲ့ကားလေးမရှိဘူးလားဗျာဆိုပြီးတော့ကြောက်လာပြောကြောက်လာညီးပြပါတော့အဲ့ဒါဆိုတော့သူကရင်ကကြည့်ခက်ရတာ drama နဲ့ဟွာလာပါတော့အဲ့ချိန်မှာတကယ်လို့ဒီ user C ရောက်တင်လာပြီးဆိုလို့ရှိရင်တူကအာလက်ရှိပါတော့ကျွန်တော်ဒီလက်ရှိဟိုကနားထောင်နေတဲ့လူထဲမှာဆိုလို့ရှိရင် user C ကိုပါကားကိုကျွန်တော်မိတ်ဆက်ပေးမယ်လို့ချင်တယ် ပါပါပြုတ်ဥမာကိုဘာနော်တိလက်ရှိအဲဗီဒီယိုငါးပဲလူတော့ပဲတပေါ်ထားပြီးရ user c ကိုပါပါဟိုပါဟိုအကျံပေးမလဲဘောနော်ဘယ်ကာထုတ်ပေးမလဲလို့ဆိုတော့ကိုတချက်လောက်အရင်ဆုံးစဉ်းစားကြည့်ပါနော်အဲဥမာ user c ရလာပြီးဆို user c ရောပါကဟိုဟာဘောနော်ဘယ်လိုမျိုးကားမျိုးဆိုတော့ပါလေမိတ်ဆက်ပေးမလဲဆိုတော့ကိုစိတ်ထဲမှာအရင်ဆုံးတချက်လောက်မှတ်မှတ်ပေးပါဥမာလက်ရှိဒီထဲမှာကား၄ကားရှိပါနော် user c အတွက်ကားတော့ဘယ်ကားဟိုမိတ်ဆက်ပေးမယ်ဘောနော် user t ကတော့ဘယ်ကားကိုမိတ်ဆက်ပေးမလဲဘောနော်တချက်လောက်စဉ်းစားပေးပါ ထောက်ပါဘီအဖြေတွေရပြီလို့ချင်းနေအဲဆိုကျွန်တော်ကျွန်တော်ကျွန်တော်အဲကကျွန်တော်အမြင်နော်ကျွန်တော်အမြင်ဆို user C ဆိုလို့ရှိရင်ကျွန်တော်ဒီ comedy ကိုတော့ငားပေးမယ်ပေါ့နော်အဲသူကို make ဆက်ပေါ့နော် user C ဆိုတော့ကျွန်တော်ကတော့ drama ကို make ဆက်ပေးမယ်ပေါ့နော်ဘာလို့ကျွန်တော်အဲ့လိုမြွေမြွေကျွန်တော်ဘာလို့အဲ့လိုမြွေမြွေမလဲဆိုတော့ကြည်တော်ကိုကြည့်လိုက်ဗျာဥပမာဆိုလို့ရှိရင် user user C နေရာမှာဆိုလို့ရှိရင်သူက drama ကြိုက်တယ် horror ကြိုက်တယ် drama နဲ့ horror ကြိုက်တဲ့လူပြန်ပြန်ดูရှိတယ်အဲ့ထက်မှာဆိုလို့ရှိရင် drama နဲ့ horror ကြိုက်တဲ့လူဆိုတော့ ဒေချာဘောက် user a ပဲရှိတယ်။အဲ user a ကအချင်းအထရမာနဲ့ဟော်လာကြိုက်တယ်လို့ဆိုတော့ तू က comedy ကြိုက်တယ်ဟုတ်တယ်ဟုတ်။အဲဆိုလို့ရှိရင် तू က comedy မကြိုက်နိုင်ဘူးလား။ကြိုက်နိုင်တယ်လေ။အဲကြောင့် तू ကိုဒီဟာလေးကိုတခြားတော့အဲ make ဆက်ပေးမယ်။အဲအဲ့လိုမျိုးပေါ့နော်။ user c ကအဲဆိုဒီတစ်ခါ तू ကို comedy ညီလေးဒီ community ချက်ကြီးပါအောင်အဲနာမည်ကြီးနေရတော့ပါ။ကြီးလားမကြီးလားတော့မဟုတ်ဂျင်းထည့်လိုက်တာပေါ့။ဒါဒီဟာနာမည်ကြီးနေရတော့ပါ။ရေးလိုက်တယ်။အဲအဲအဲ့ဒီဟာလေးငားပါလိမ့်ပေါ့နော်။နောက်တစ်ခုကပါ user d user d ကဘာမှလည်းမသိဘူး။ तू က तू ဘာကြိုက်တယ်ဆိုတော့လည်းမသိဘူး။ဒါမှမဲ့ လူလာအညီလေးပါရှာလေးဒီဟာကောင်းတယ်လေဒီမှာဒီ drama ရဲ့အရင်ကောင်းတယ်ဘာလို့လဲဆိုလို့ရှိရင်ဒီမှာလေလူတိုင်းကဒီ drama ကြီးကျန်တူရောဈေးမကျစရာအကြောင်းမရှိတော့တယ်ဟုတ်ဟုတ်အဲ့လိုလဲဆိုလို့ရှိရင်လူဆိုတာကဗျာကျွန်တော်ပြောရမယ်ဆိုလို့ရှိရင်ဘယ်တော့မှတပြောက်တည်းနေတယ်လူတပြောက်တည်းနေတော့မှသူ့မှာအုပ်စုရှိရဗျာတိလာအကြိုက်တူတွေခွလိုက်မျိုးပေါ့နော်ရှိမယ်လူဆိုတာကြိုက်တူတဲ့ဟာတွေပဲစုထားတဲ့လူတွေပေါ့နော်အာလူလောကဆိုတာအဲ့ဒီမျိုးဖွဲ့စည်းတည်ဆောက်ထားတာဖြစ်တဲ့အကြောင်ပေါ့နော်

ပေါ်များမှာမဟုတ်လားအဲပေါ်များတာပေါ့နော်အဲအဲဒါဆိုလို့ရှိရင်ဒါလည်းပါလဲဆိုတော့ကျွန်တော်ကပါလဲဆိုလို့ရှိရင် critical လောက်တာပဲဟုတ်တယ်မလားဥပမာဆိုလို့ရှိရင်ဒီ user ပြည်တော့ဒီ drama ဆိုတို့ကြိုက်မလား yes or no ဒီ user တီဒီ action ဆိုတို့ကြိုက်မလား yes or no ဒီ user တီဒီ comedy ဆိုတို့ကြိုက်မလား yes or no ဆိုတာပုံစံမျိုးကိုကျွန်တော်ဖော်ပြတာပဲဖြစ်ပါတယ်အဲမှရသွားပြီဆိုလို့ရှိရင်နောက်တစ်ခုကပါလဲဆိုတော့ခုနက user အစင်တူတဲ့ user ရသွားလို့ကျွန်တော်ဒီဟို user C ရဲ့အကြိုက်ကိုကျွန်တော်တည်သွားတယ်ပေါ့နော်ဒါမှမဟုတ်ဒီနောက်တစ်ခုကပါလဲဆိုတော့ကျွန်တော်ဒီဟိုပေါ့နော်ဒီ recommend system ပါပြောမှာဆိုရုပ်ရှင်တွေရောစင်သူယူမရုပ်ရှင်တွေအရှာလုံးမရဘူးလားရတယ်လေပါလို့လဲဆို User A ကဒီရုပ်ရှင်ဓာတ်ဒီကော်မဒီဟာဒီကော်မဒီကြိုက်တယ် User A ကဒီဒရာမာကြိုက်တယ် User B ကဒီဒရာမာကြိုက်တယ်ဆိုတော့ဒီရုပ်ရှင်တစ်ခုကရောအေးပါတယ်တူနိုင်ခြေမရှိဘူးလားရှိနိုင်တယ်ဟုတ်တယ်မလားသူကတူနိုင်တယ်လေ content နေကတူနိုင်တယ်ဟုတ်တယ်ဟုတ်အဲ့လိုမျိုးပေါ့နော်ခုနကမြောကျွန်တော်ဒီဒီ matrix ပေါ့နော် User နဲ့ဒီ movie နဲ့ matrix တွေရလာပြီဆိုတော့ရှင် အဲဒီရေရှင်ကားလေးကိုရှာလို့ရနိုင်တယ်လို့ user ပါလို့စင်တူ YouTube user လေးကိုရှာလို့ရတယ်ဆိုတာဥပစာကိုကျွန်တော်တည်ထားတဲ့အတွက်ကြောင့်ပါတော့ recommend system လေးကိုကျွန်တော်ဖန်တီးလို့ရတယ်ပေါ့နော်။ဥပမာနောက်တစ်ခါပါလဲဆိုတော့ရှင်ခုနကကြောင်ပြောရတိုင်းပဲအဲဒီကျွန်တော်အဲဒီလူတက်တပါတဲ့အဲဒီ nature ရပါတော့။ဒါပေတော့မှဟိုပါတော့အတယောက်ထဲနေတဲ့လူတွေမဟုတ်ဘူးပေါ့နော်။အုပ်စုဖက်ပြီးနေတတ်တဲ့အမျိုးအစားဖြစ်ပါတယ်။အဲဆိုဆိုအဲ့ဆိုရင်ကျွန်တော်ဒီ data ကိုကြည့်ပါ။ဒီ data ကလည်းကျွန်တော်ဒီလူရဲ့အဲဒီလူတွေရဲ့ activity တွေနေဖြစ်ပေါ်လာတဲ့အဲ data ပဲဖြစ်တဲ့အတွက်ကြောင့်ဒီ data ကိုကျွန်တော်အုပ်စုတွေဖွဲလို့ကြရဘူးလား။ဖွဲလို့ရတာပေါ့။ အဲအဲ့လိုမျိုးပေါ့နော်ဒီဟာအဖြေပေါ့နော်တကယ်တော့ဒီတိတိချစ်စာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အဲ algorithm もသုံးမယ်ဆိုလို့ရှိရင်တော့ဒီအုပ်စုကိုဖတ်လို့မရဘူးလားရလားပေါ့အဲအဲ့ဒီမျိုးတွေကျွန်တော်ရှားလို့ရပါတယ်ဒီ algorithm သုံးပုံသုံးနည်းကတော့ကျွန်တော်ဘာလို့ခေါ်လဲဆိုလို့ရှိရင်တော့ဒီ clustering လို့ခေါ်ပါတယ်ဒီ cluster ပေါ့နော်လူရဲ့ cluster အုပ်စုကိုအော်တိုရှားပေးတဲ့အဲ algorithm ကိုကျွန်တော်ကဘာ clustering algorithm လို့ခေါ်ပါတယ်ဒီဟာဆိုလို့ရှိရင်တော့ action နင်းနေပါ လုပ်လုပ်သွာ <noise> းလဲဆိုတော့ကြည့်မယ်ဆိုလို့ရှင်တော့အရင်ဆုံး algorithm လောက်ပုံလုပ်လိုက်ရတော့သူကဒီလိုမျိုးပေါ့ random point အနေနဲ့ရှာပြီးတော့မှအဲ့ထက်မှသူကပါပြャပြမြောက်ပေါ့เนาะပြャပြ point လေးအနည်းဆုံး point လေးကိုသူရှာပြီးတော့မှဒီနေရာလေးကိုသူကရွှေ့သွားပါမှာတွေ့လားအဲ့အဲ့လိုမျိုးရွှေ့သွားတဲ့အဲ့တောင့်ကျွန်တော်ကပါလဲဆိုရှင်သူအုပ်စုကိုတည်တည်ချာချာရှာလို့ရပါတယ်ပေါ့เนาะအဲ့လိုမျိုးကိုကျွန်တော်ရှာလို့ရတဲ့အဖွဲမျိုးဖြစ်ပါတယ်အဲ့အားပေမှာအရေးကြီးလဲဆိုတော့ကျွန်တော်ခုနပြောတဲ့အတိုင်းဒီ user ပါပေါ့เนาะ user AE နဲ့ user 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 a နဲ့ user c ကဆင်တူတယ်ဆင်တူတဲ့အတွက်ကြောင့် user a ကြိုက်တဲ့ဟာ user c ကြံ့နိုင်တယ်အဲ့အဲ့လိုမျိုးတွေပေါ့เนาะကျွန်တော်တို့ recommend တွေအကျံပေးတဲ့နေရာမှာအသုံးဝင်တယ်ဆိုတော့နေရာကိုကျွန်တော်တတိချက်00ချင်တယ်အချိန်ကတိတ်မရှိတော့တဲ့တောင်မျက်ခက်ခက်မျက်မြန်မြန်လေးကြ ёр လွားပါမယ်နောက်တစ်ခုကပါလဲဆိုတော့ရှင်ခုနဒီမျိုးပေါ့เนาะကျွန်တော် user a ရဲ့အကြိုက်တွေကိုကျွန်တော်ပါလဲဆိုတော့ရှင်ထည့်လိုက်မှာအာ data ရှိပါမယ်အဲ့ data ကိုကျွန်တော်ပါလောက်ပါလောက်လိုက်လဲဆိုတော့ရှင်အဲ့တော့ traditional ပေါ့เนาะ traditional machine learning ဆိုတော့ရှင်ဒီ movie ကတော့ drama ရှိတယ် comic so ai user a ကပါသူကပါကြိုက်လဲဆိုတော့ drama ကြိုက်တဲ့လူတွေ romance ကြိုက်တဲ့လူတွေ comedy ကြိုက်တဲ့လူတွေ action ကားတွေကြိုက်တဲ့လူတွေဒါမဲ့သူက horror မကြိုက်ဘူး horror မကြိုက်ဆိုတော့အဲ့ user a ကကျွန်တော်ပါရည်ဟောပါတော့ဒီ recommend လုပ်ပေးမလဲဆိုတော့ဟာပုံပုံမှန်ပေါ့နော်အဲ့ programming ရေးမှာဆိုလို့ရှင်သူက drama တော့ romance ဆို action ဖြစ်မယ်ဆိုလို့ရှင်အဲဖြစ်ဖြစ်ဖြစ်ပြီးတော့ horror မဟုတ်ဘူးဆိုလို့ရှင်ဒီ user ကို recommend ပေးမယ်ပေါ့နော်ဒါကတော့ကျွန်တော်ဒီအဲ့လက်ရှိ programming flow ပေါ့နော် logic ရေးပြီးတော့မှဖြန်တီးတာ အဲ့တကယ်တော့ဒီကျွန်တော် machine learning တုံးမယ်ဆိုလို့ရှင်တော့လက်ရှိရှိနေတဲ့ data ပေါ့နော်အများကြီးရှိမယ်ခုနော်မျိုးပေါ့နော်ဒီ user ကပါကြိုက်တယ်ဒီ user ပါမကြိုက်ဘူးဒီ user ပါကြိုက်ရဲ့ပါမကြိုက်ဘူးဆိုတဲ့အဥစားပါလဲဆိုရှင် तू ကဘယ်လိုမျိုးကားမျိုးကိုကြည့်ခဲ့တယ်ဒီအာ तू ကပါ rating လောက်ပြီးသားလည်းပေါ့နော်ဒီဥပမာဒီ movie ကိုဆို5 2သို့မဟုတ်3 star လောက်ပါလို့ပေးထားတယ်ပေါ့နော်ပြင် movie ရဲ့ properties ပေါ့နော် movie ရဲ့ properties က ဘယ်လို보자မြှော်လဲဆို movie အမျိုးအစားဒီ movie ကကြည့်တဲ့သူပေါင်းမနာပြန်ရောက်ရှိတဲ့ rating ဘယ်လောက်ရထားလဲတော့봐ရောအဲ့လိုမျိုးတွေ data တွေကျွန်တော်အဲ machine learning <laughs> model အနေနဲ့ input လုပ်မယ် machine learning model နဲ့ပါဆ ाम လဲဆိုအတိအကျတော့ဒီ pattern ဆ ाम မယ် user properties ပေါ့နော်တင်ပြရတဲ့ pattern 200နဲ့အနောက်ကနေ auto rules တွေ generate လုပ်ပြီးအဲ့မှာ similar user ပေါ့နော်တူညီတဲ့လူ user ပဲတွေ့ရလေပေါ့နော်တူညီတဲ့အဲ movie တွေပဲတွေ့ရှိလဲဆိုတော့ auto detect လုပ်ပေးတာကိုကျွန်တော် machine learning model နဲ့လုပ်ခေါ်ပါတယ် โอเคเจ๋อเนาะที่ YouTube มาป่ะเนาะ YouTube มาสอเจ๋อตีพี่ละบาวีดีโอก็ป๊าวบิลเลียนเนี่ยฉี่ใช่ป่ะครับเนี่ยวีดีโอวีดีโอป๊าวบิลเลียนแล้วชื่อไอ้วีดีโอเจ๋อเอาแต่เสิมซ้าเสียวีดีโอเจ๋อรีคอมเมนต์ลงไปหลูหลูอุ๊ยมาวันทันน่ะงัดแค่เหมือนส่วนฉะนั้นเจ๋ออ่ะบาปะสัตว์บะหลอกไปเป้ๆปิ้บป่ะเนาะอ่ะเจ๋ออ่ะไอ้เนี่ยมาหล่มๆป่ะเนาะปะโลเลยสอเจ๋อวีดีโอวีดีโอป๊าวบิลเลียนก็เจ๋อดีเจ๋อเนี่ยป๊าวะตะตันเนี่ยมาเจ๋อจีไหนหมดเนาะจีโหลเลยไม่ซ้องไหนหมดเนาะอ่ะเจ้ามาเจ๋อดีอะโหลไม่หล่มหมดเนาะเออ่ะอยู่မျိုးป่ะตะเกรเนาะไอ้เนี่ยมาดีหลูเดี๋ยว ကွာပမာဏအထိဖြစ်လာပြီဆိုလို့ရှင်အကောင်ကျိုးတော်ဒီဆက်ရဲအကောင်ကျိုးတခုကပါလဲဆိုရှင်ဟာဘောနော်တူရောက်လောက်နိုင်တယ်ဘောနော်ဘာလို့လဲဆိုတော့သူက20လေးနိုင်မရက်မနာလောက်လို့ရတယ်ခုနကနေမြေတူရာပါဝါကြီး၄လေးဘောပါဝါကြီးဆက်လေးဟိုတုံးနေလေးတူရာတေးတာကိုဟာ process လောက်တာပုံမြန်နေလေးပဲဖြစ်ပါတယ်ဘောနော်ကျွန်တော်ဒီနေရာမှာလေးအဲ့အချိန်ကတိတ်တော့မကြန်ရတဲ့အတွက်ကြောင့်ကျွန်တော်ဒီ recommend system လေးကိုပဲအကြံပြုပြောွားပါပါဒီဟာကပါလဲဆိုတော့ကျွန်တော်ဒီ block လေးတွေရေးထားပါတယ်ဒီ median ပေါ်မှာတော့မြန်မာလို့ရေးထားရှိပါတယ်ဘောနော်စိတ်ဝင်စားရင်ကြာကြည့်ပါ အတိအကျတေ Kansas! ာ့တူပါဘလို့အလောက်လောက်သွားလဲပေါ့နော်အ YouTube ဗီဒီယို recommender အပိုင်းနဲ့အပိုင်းရှိရပြထမတဲ့ဘိုင်းကပါလဲဆို candidate generation နဲ့ ranking ဆိုတာရှိပါတယ် candidate generation ဆိုတာပါလဲဆိုရှင်က Periodium Pound ထဲမှာရှိနေတဲ့ဗီဒီယိုကိုတူပါပါလဲဆို feature အောက်လုပ်လာဆွဲထုတ်ပေးတာဥမာဆိုကျွန်တော်က action ကိုပဲဆွဲထုတ်ပေးတာအဲ့အဲ့လိုမျိုးပါနော်ဆွဲထုတ်ပြီးတော့မှ10ခုပဲဖြစ်ဖြစ်100ခုပဲဖြစ်ဖြစ်ဆွဲထုတ်ပေးတယ်အဲ့100ခုထဲမှာမှကျွန်တော်က ranking ဆိုတာပါလို့လဲဆို100ခုထဲမှာမှကျွန်တော်ကျွန်တော်အကြိုက်ဆုံးပေါ့နော် အဲ့ကျွန်တော်တိတ်မကြိုက်တာဘရားဖြစ်မလဲဆိုတော့တို့ကပါလဲစီစဉ်ပေးတာပေါ့နော်랭ကင်းလောက်ပေးတာကိုဒီ랭ကင်းလောက်တဲ့အပိုင်းလောက်ခေါ်ပါတယ်ပေါ့နော်ဒီဟာဒီဟာပေါ့နော်ဒီဟာတော့ကြည့်လိုက်ရင်တို့ကပါ machine learning ရဲ့ model architecture ပေါ့အတိအကျကျွန်တော်ဒီမှာ focus ပြီးပြောချင်တာကပါလဲဆိုတော့ရှင်းထည့်လိုက်တာကပါလဲဆိုတော့ရှင်း video တွေဘလောက်ကြည့်ခဲ့တယ်တို့တဲ့မလားဒီ video video နဲ့သက်ဆိုင်တဲ့ information တွေထည့်လိုက်တယ်ပြီးတော့နောက်ဆုံးမှာ output အနေနဲ့ကတော့ဒီခုနလိုမျိုးပေါ့နော်ဒီဟောက်လားမဟုတ်လား yes or no ခဲ့ရှင်းဒါဖြစ်ဖြစ်ပေါ့နော်အဲ့ဒီမျိုးခွဲအာလောက်တဲ့အပိုင်းလောက်ခေါ်ပါတယ် Yeah ranking a bin bo ဥမာဆိ video. Video, video, video ုဒီဗီဒီယိုဗီဒီယိုကဒီဗီဒီယိုလေးခုရှိတယ်ဗီဒီယိုလေးခုထဲမှာကျွန်တော်ကပြအကောင်စပြအကြိုက်ဆုံးလဲပြတိတ်မကြိုက်ဘူးလဲဆိုတာကိုတမှတ်ပေးတဲ့ဟာက ranking တော့ခေါ်ပါတယ်ဥမာဆိုလို့ရှိရင်ဒီမှာ pilian movie from i movie ကပါ pilian ပေါင်းမြောက်များဆိုတာရှိတယ်အဲဒီအထဲမှာကျွန်တော်ကပါအဲဆ22ခုလောက်ပဲဆွဲထုတ်တယ်ဘောနော်ဆွဲထုတ်ပြီးတော့มาကျွန်တော်ကတော့ဒီแท้မှာတော့ကျွန်တော်ကြိုက်နိုင်မဲ့ဟာဘောနော်ဒီပယ်ဖက်မှာတော့ကျွန်တော်ကျွန်တော်အကြိုက်ဆုံးဘောနော်အကြိုက်ဆုံးကဒီဟာဖြစ်မယ်ဘောနော်တุติยอကြိုက်ဆုံးตติยอကြိုက်ဆုံးအဲအဲဒီမျိုးဘောနော်အဲလုပ်ပေးဟာကိုကျွန်တော်ကပါလဲဆိုဆိုရှင်ဒီ recommend system လို့ခေါ်တယ် YouTube မှာတော့သူဟာလေ2 models လို့ခေါ်တယ်ဘောနော်ပထမ model ဆိုတာမလုပ်ပေးလဲဆိုတော့ဒီ candidate pilian video သူကဆ22ခုလောက်ဆွဲထုတ်တယ်ทุติยပိုင်းကတော့ဆ22ခုလောက်ဆွဲ တို့ပြရပါတော့အချက်အလက်ဆောက်လဲဆိုတော့အချက်ဆောက်လဲဆိုတော့လုပ်ရတဲ့ပိုင်းကိုတော့ဒီနေရာမှာအဲပုံလေးအချမ်းပြင်းနေပေါ်ပြထားဖြစ်ပါတယ်ဘောနော်ဒီဟာကဟိုပါလေကျွန်တော်ဒီဟိုပါတကယ်လို့ recommendation system ကိုစိတ်ဝင်စားတဲ့လူရှိမယ်ဆိုလို့ရှင်တော့ကျွန်တော် tensor flow ဘောနော်ဒီ recommendation system ကိုတမ်းပြီးတော့တုံးလို့ရပါတယ်အဲ Google ကဟာဘာဘောနော်ဒီ tensor flow model အဲ architecture architecture လောအတုံးပြုတ်ပြီးတော့တို့ရပါလေ library ဖန်တီပေးထားပြီးသားဖြစ်ပါတယ်ဒီမော်နည်းနည်းကြည့်ချင်တယ်ဆိုလို့ရှင်တော့ကျွန်တော်တို့ဒီဟာဘောနော်ဒီဒီ Trans Afro ရဲ့ official officer website ဘောတော့ကြော်တီပါလေ reference မှာပေးထားပါဗျ official website တော့သွားပြီးတော့ဒီညမှာဟာသူရဲ့ဟောမော်တော့ test လောက်တဲ့ဟော laptop လေးရှိရဲပေါ့เนาะို့မှာဆိုလို့ရှင်တော့ဒီမှာ user 50နေအတွက်ဆိုလို့ရှင်ပလွန်မျိုး video တို့ကပါလေ recommend လောက်ပေးမလဲပေါ့เนาะအဲ့ဒါဒီလိုလောက်ထားတာပဲဖြစ်ပါတယ်ကျွန်တော်အချိန်တိတ်မရတော့တော့ကျွန်တော် source code အပိုင်းကိုကျွန်တော်တိတ်မသွားတော့ပါဘူး โอเค맞아 AI limit เนี่ยปาร์ชีเหมือนเลยเนาะที AI limit เนี่ยคุณน่ะจอปโยยได้มั้ยเราไอ้หลูตาดิตะตะบาดิก็รอทีคุณน่ะมีปะเนาะตัวโกยกในเนี่ยโปรโมทดิพี่รอเราไปได้ดิเซชั่นเปลี่ยนเลื้อต้านได้แต่แม้ AI ก็อะคูเอ่อเจตนาเตเตเล็กก็เราก็โฟกัสลงใน5มาสอดีปมาคุยปมาจองปมา အဲ့တော့ comment စူလာဘောနော်အဲ့ဒီမျိုးပဲလုတ်ပေးနိုင်သေးတယ်ဘောနော်အဲ့တော့ဒီခုကပါလဲဆိုလို့ရှင်ဒီ AI ကို train လုပ်တဲ့အချိန်မှာတော်တော်များများကလူရဲ့ supervise မလို့လူရဲ့ကြီးကြပ်မှုတွေလိုအပ်သေးတယ်ဘောနော်ဥပမာ data တွေကို cleaning လုပ်တာပဲဖြစ်ဖြစ်ဘောနော် data ရွေးချယ်တာပဲဖြစ်ဖြစ်အဲ့အဲ့ဒီမျိုးတွေဒီအပိုင်းမှာလည်းလူရဲ့ကြီးကြပ်မှုတွေလိုအပ်နေသေးတယ်ဘောနော် generalize မဖြစ်သေးဘူးဘောနော်နောက်ထပ်ကပါလဲ trans အဲ့ဥပမာဒီကျွန်တော်ဒီပုံလေးကိုထည့်လိုက်တဲ့မှာခွေးပုံဖြစ်ရတဲ့အတိုင်းဘာလို့ကြောင်ပုံလို့သူကပြောတာလဲပေါ့နော်ဥပမာခုနကလည်းပြောပေါ့နော်အဲ့ကြောင်ပုံထည့်ရတဲ့အတိုင်းဘာလို့ခွေးပုံလို့ AI ကပြောတာလဲပေါ့နော်ဘာလို့သူကအဲ့ဒီမျိုး decision ထွက်တာလဲဆိုတော့ဟိုတခြားကျွန်တော်နားလည်ဖို့ဟာခက်ခဲနေတယ်ဆိုရဲ့အပိုင်းပဲဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ရဲ့ဟောပါလိ AI နဲ့ပတ်သက်ပြီးတော့ဒီ recommend system နဲ့ပတ်သက်ပြီးတော့ကျွန်တော်ဟောပြောသွားတာကတော့ပြီးဟိုမီးခွန်းလေးရှိမှာမသိဘူးအချင်းကတော့တိတ်တော့မကြမကြံတော့ပေါ့ခင်ဗျဟုတ်မီးမီးခွန်းလေးရှိနော်ကျွန်တော်ဒီကနေဖြေပေးပါမယ် ဟုတ်ကောာချက်ထဲမှာကျွန်တော်မိဝန်မိတာရှိတယ်ပေါ့နော်ကျွန်တော်ဖတ်ပြလายမှာဟုတ်ဟုတ်ရင်ဟုတ်ဖတ်ပြဖတ်ပြပါခင်ဗျဟုတ်အော် recommendation assistant ကို့ရဲ့ scratch scratch ကနေဒီသောက်ပုံရနေစာပြီးလေးလာရမှာလဲ resource ဘယ်လိုရှားရမှာလဲခင်ဗျာလေ โอเคจบละ recommendation system ကို scratch ကနေဟာဘာပေါ့နော်စပီးလေးလာရှင်းနေဆိုလို့ရှင်ခုနကကျွန်တော်ပြောတဲ့အတိုင်းပေါ့နော်အရင်ဆုံးပေါ့နော်ဒီ tensor tensor flow ရ e ဲ့ recommendation system ရှိပါတယ်ဒီ tensor flow recommendation system လေးရဲ့ library ကိုအရင်ဆုံးဟာဆန်းပြီးတော့တုံးကြည့်ပါတုံးပြီးတော့မှအရင်ဆုံးပေါ့နော် black box အနေနဲ့ပဲအရင်ဆုံးဟာပေါ့ဆန်းတုံးကြည့်ပေါ့နော် black box အန e ေနဲ့ဆန်းတုံးပြီးတော့တကယ်လို့ကိုဟာပေါ့နော်ဒီဟာနားလည်သဘောပေါက်ယူ text book လေးတောင်းတပီဆိုလို့ရှိရင်တော့သူရဲ့ဒီ recommender system နဲ့ပတ်သက်တယ်ဘာបนาะ topic တွေအများကြီးရှိပါတယ် online ပေါ်မှာဟိုပါဘนาะ recommendation အနောက်မှာ algorithm တွေအလုပ်လုပ်ပုံတွေပါနေပတ်သက်ပြီးတော့ရှင်းလို့ရတယ်ဘนาะကျွန်တော်အတိအကဟာလीဒီ recommend api သုံးရဲ့ cost ဘนาะတကယ်တော့ machine learning tie learning တွေ पाई စိတ်ပင်စားတယ်ဆိုလို့ရှိရင်ဘนาะကျွန်တော်ဟိုပါပေါ့ဒီအာ Andrew Andrew Ning လို့ပြောမှာရှင်တယ်သူနာမည်အမှန်အပရောတန်းဖြတ်လိုက်တော့ကြည့်ပေါ့ Andrew Ning ရဲ့ machine learning cost ကအများဆုံး recommend အဲ့တော့ကျွန်တော်ပြောချင်ပါတယ်ကျွန်တော်လဲဒီ cost rate ကိုဟာလာပြီးတော့တော်တော်သဘောကျတဲ့ cost ပါပေါ့နော်အဲ့ထက်မှသူက machine learning မှာအတုံးပြုတ်တဲ့ machine learning နဲ့ပတ်သက်တယ်ပေါ့နော်အေး paper လဲကအေးဒီနိဗိညာတွေပေါ့နော်ခုနကမျိုး recommend system လဲပါတယ်လို့ခုနကမျိုးကျွန်တော်ဒီဒီ sentiment analysis ပေါ့နော်ကျွန်တော်ခုနကမျိုး comment က account လာဆိုလာဆိုတာလဲပါပါတယ်ပေါ့နော်အရင်ဆုံးကတော့ကျွန်တော်ဒီ developer တွေနဲ့ဒီဒီ AI ကိုစမ်းသုံးကြည့်ရဲဆိုလို့ရှင်အရင်ဆုံးကျွန်တော် flag box နဲ့သုံးကြည့်ပါ အော်ဗလက်ဘောက်စ်အနေနဲ့ဆိုတာဥပမာပယ်လိုဒေတာကိုအင်ပုတ်လုပ်ရတာပဲเนาะပြင်အဲလိုင်ဘရီကိုဘယ်လိုခေါ်သုံးရလဲပဲเนาะအောက်ပုတ်ကဘယ်လိုကြီးရလဲဆိုတာဟောအရင်ဆုံးနားလည်အောင်ကြည့်ပြီးတော့အာကျွန်တော်ဒီ data architecture နားလည်ပြီပေါ့เนาะ black box နားလည်ပြီဆိုမှကျွန်တော်ဒီအနောက်ပိုင်းပေါ့เนาะဒီ black box ရဲ့နောက်နောက်ကွယ်မှာဘယ်လိုလုပ်လုပ်သွားလဲဆိုတာကိုနားလည်ဖို့ပါတော့ဟာပို့ပြီးတော့အရေးကြီးကြလာလို့ကျွန်တော်အဲ့လိုပဲရှင်းပါရခင်ဗျဟုတ်ကဲ့ဟုတ်ဟာနောက်မင်းခုတကူကတော့အခုလိုမျိုး command system ကိုရောတဲ့ဘယ် language တွေသုံးပြီးဘယ်လိုရလဲဟုတ်ကဲ့ခင်ဗျအပါလေးဒီ recommend system ဟေးပါဘာပေါ့နော်ကျွန်တော်ကပြောမယ်ဆိုလို့ရှိရင်တော့တော်တော်များများပေါ့နော်ကျွန်တော်တို့ဒီ machine learning လောက်ကမှအရင်အောင်ကြီးစိုးနေတဲ့ programming တခုရှိရယ်ပေါ့ဒါကပါလဲဆိုလို့ရှိရင် python နဲ့ဖြစ်ပါလေအဲ့ဒီ python programming ကိုတောင်းတဲ့လူတွေကတော်တော်များများရှိပါတော့ကျွန်တော်ဥပမာ data science ပဲဖြစ်ဖြစ်ဟာပေါ့နော်ကျွန်တော်ဒီ research engineer တွေပဲဖြစ်ဖြစ် python ကိုတုံးကြတယ်။ဘာလို့လဲဆိုတော့ python ရဲ့ ecosystem ရပါတော့เนาะပြောရမယ်ဆိုရင်ဒီ programming ကိုသူက support ပေးတယ်ပေါ့เนาะကျွန်တော်ဥပမာ data analyze လုပ်ချင်တယ်ရှင်း analyze လုပ်နိုင်တဲ့ library ရှိတယ်လို့ခုနကပြော machine learning လုပ်ချင်တယ်ဆိုတော့ machine learning ကအဲ့တွ support လုပ်ပေးတဲ့ library ပေါင်းမြောက်မြောက်များစွာရှိတယ်အတွက်ကြောင့်ပေါ့เนาะ python ကတော်တော်အကျုံးဝင်နေတော့ကျွန်တော်ပြောချင်ပါတယ်။ဘာလို့လဲဆိုတော့နောက်တစ်ခါပါလဲဆိုတော့အဲ့ဟာပေါ့เนาะဒီကျွန်တော်ဒီအခြေခံပေါ့เนาะရသွားပြီဆိုလို့ရှင်း machine learning ကိုစတောင်းရမယ်ဆိုလို့ရှင်း python နဲ့တော့ရေးလို့ရပါတယ်။ဒါပေမဲ့ အ திக ကပါနော်ကျွန်တော် production ठी ရည်ရွယ်ပြီးတော့တွားချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်အ திக ကအကြံပေးချင်တာကဒီကူကဘာလဲဆိုလို့ရှိရင်ဒီ production အတွက်ပါနော်ဒီတန်ထုတ်ထားတဲ့အဲအဲဘာလဲ machine learning ပြည် framework ကတော့ຕ້ອງပါဥမာဆိုလို့ရှိရင်ကျွန်တော်နံပါတ်ကြီးနေတာကတော့ဒီ tensor flow ပါနော်ကိုကကထုတ်တယ် tensor flow ရှိတယ်နောက်တစ်ခုက pytorch ပါနော်ဒီကျွန်တော်တို့ဒီဒီ facebook ကတဲ့ပါပါနော် library ရှိတယ် library ကိုຕ້ອງပါနားလဲအောင်ပါစမ်းတုံးချိပါပါနော်အာကျွန်တော်အကြံပေးချင်ပါတယ် ဟုတ်ကောအပြောင်းနောက်ခုကဂျာခေါင်းကပျော်တယ်မီဒီယံအာတကယ်လင့်ကိုတောင်းတာဗောနောကျွန်တော်အိမ်မှာအာတကယ်လင့်ကိုထဲထထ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 ထ ဒီသူကြီးရဲ့ဗီဒီယိုကိုပြန်မပြအောင်ဘယ်လို featuring algorithm နဲ့တိဆောက်ရလဲတိဟာကလေဟိုပါလေကျွန်တော်ကပါလဲဆိုလို့ရှင်အတိခဒီဟာကလေအဲ ய் ဘာနော် featuring algorithm ကိုပြောနေတာတော်တော် manned လို့ပြောရမှာပေါ့နော်နေမိတဲ့လူလေတော်တယ်လို့ကျွန်တော်ပြောရပါမယ်။မဟုတ်လဲဆိုတော့ကျွန်တော်ဒီ emission learning algorithm မှာ input လောက်လိုက်တဲ့အချိန်မှာကျွန်တော်ကဒီဟာကဘာနော်ကြည့်ပြီးတာမကြည့်ပြီးတာဆိုတာကျွန်တော်အញ្ញအောင်စိတ်မင်းစားအောင်ပေါ့နော်။အတိခတော့ဒီ user တစ်ပြားအရေးကြီးဆုံးလဲဆိုတာအပါပေါ့နော်ကျွန်တော်လောက်တဲ့ဟာရှိပါတယ်။ဒါမှမဟုတ်ကျွန်တော်အနေနဲ့ပေါ့နော်ကျွန်တော် experience အနေနဲ့ YouTube ကဘယ်လိုလောက်တယ် ဒီပေးမဲ့ကျွန်တော်အဲ့ဒီ expand အနေနဲ့ဆိုလို့ရှိရင် pagination algorithm တုံးပါဆက်ရှင်ကျွန်တော်ကတော့အဲ့ဒီအကျံပေးချင်တယ်တော့ elastic search ကိုသုံးပါ elastic elastic search လိုမျိုးအဲ့ဒီ algorithm တုံးလို့တော့အဆင်ပြေမယ်လို့ကျွန်တော်ထင်ပါတယ်။အလိုလည်းဆိုလို့ရှိရင်ကျွန်တော်ဒီ latency အရရောခုနကပြောပါတော့အဲ့ဒီ web architecture ပါလေပိုင်းလေးပါလေပါတဲ့အတွက်ကြောင့်ပါတော့ကျွန်တော်ဒီ pagination လုပ်တဲ့အပိုင်းမှာလည်းအရင်မြန်ဆန်ပါလေ။ အေး elastic search ဆိုတာပါလဲဆိုတော့ဒီနေရာဒီနေရာမှာ search engine ပြောမယ်ဆိုရင်ကျွန်တော် search engine တစ်ခုပါမယ်အဲ search engine မှာကျွန်တော်က type data ကိုပေါ့နော်ကျွန်တော် query ရဲ့ resource တွေကိုကျွန်တော်က manipulate လုပ်လိုက်လို့ရပါဘောနော်ကျွန်တော်ဟာအမဒီဟာလေးကိုပြချင်တယ်ဒီဟာလေးမပြချင်ဘူးဘာဒီ location based ကိုကျွန်တော် filter လုပ်နေတယ်ဆိုလို့ရှိရင်တော့ဒီဟာရတော့အကျုံးဝင်တယ်တော့ကျွန်တော်ပြောပြချင်ပါတယ်ဟုတ်ကဲ့ခင်ဗျ Okay တခြားဟာရှိပါသေးလားခင်ဗျ တို့တိုင်းလေပိတ်စာနေတော့ပြည့်စင်တယ်ဟုတ်ကဲ့တကယ်တော့ဘာပေါ်တော့အဲရှိတယ်ဆိုလို့ရှိရင်တော့ဒီဘာပေါ်တော့ဒီ comment မှာပဲဟိုဟာပေါ့အဲရေးပြီးတော့လဲကျွန်တော်ပြန်ဖြည့်ပြုလုပ်ရပါတယ်ဟုတ်ကဲ့ခင်ဗျာပါလေကျွန်တော်ရဲ့ဟာဘာပေါ်တော့ sharing section ကတော့ပြီးပါပြီဟုတ်တက်ရောက်လာဆက်ပြီးတဲ့